မှာကျွန်မပြောချင်တဲ့ခေါင်းစဉ်ရှိတယ်အဲ့ဒါကဘာလဲဆိုယုံကြည်ခြင်းဖြစ်တယ်ဟာလေလုယအာမင်ပြောကြည့်အောင်ငါတို့ယုံကြည်ခြင်းရှိဖို့လိုတယ်အာမင်ကဘာပေါ်မှာနော်အရာရာအားလုံးကအယမ်းမြန်ဆန်နေတယ်ဒီခေတ်ကြီးမှာဟုတ်တယ်မလားအခုကကျမတို့အားလုံးတိပံ IT ခေတ်တာမဟုတ်တော့ AI ခေတ်ဖြစ်နေပြီဟုတ်လားစက်ရုပ်တွေကနေရာယူနေပြီရာအားလုံးကိုဟုတ်လားအဲ့ဆိုဒီနေ့မှာကျမတို့ကကဘာကြီးကအယမ်းမြန်နေတဲ့ခါမှာကျမတို့ဂျန်စည်းလူငယ်တွေကမကြံခဲ့ပွင့်နဲ့ကျမတို့ယုံကြည်ခြင်းလိုတယ်ဟာလေလုယာအာမင်ယုံကြည်ခြင်းကျမတို့မှာမရှိဘူးဆိုရင်တော့အလကားပဲဒီနေ့ဖျားเจ้าလာတာကျမတို့เนาะအဲဖျားเจ้าတငယ်ချင်းရှိလို့လာတာမဖြစ်အောင်ဒီနေ့ကျမတို့ဖျားเจ้าလာတာ DMC ကနေလူငယ်အစီအစဉ်လှုပ်ထားလို့ကျွန်တော်ကတည့်ရမလားအသက်30အောက်ဆိုတော့လာရမယ်ဆိုရယ်စိတ်နဲ့လာတာမဖြစ်အောင်အာမင်ကျွန်တော်ကျမကဂျန်စည်းလာတာဖျားကျွန်တော်ကိုစကားပြောมาဖြစ်တယ်ကျမကိုဖျားတကယ်ပြောင်းလဲလုပ်ပေးมาဖြစ်တယ်ဖျားတကယ်ငါ့ကိုအရင်နဲ့မတူတဲ့လူဖြစ်ဖို့ငါ့ကိုဖျားတကယ်ဒီညာလာခိုင်းတာဖြစ်တယ်ဟာလေလုယာအာမင်ကျမတို့တတ်တာအแทမှယုံကြည်ခြင်းနဲ့လာဖို့လိုတယ်ကျန်စည်းလာတဲ့အခါမှာကျမတို့ကအပျော်လာတာမဖြစ်ရအောင်ယူရချက်မရှိဘဲနဲ့မလာတာမဖြစ်ရအောင်ကျမအားပေးချင်တယ်ကျမကျန်စည်းလာတာနံပါတ်1တဲ့အချိန်ကုန်တယ်ဟုတ်လားဒီလိုလာရတဲ့အချိန်အချိန်ကုန်တော့မဟုတ်ပြင်ဆင်ရသေးတယ်ဟုတ်လားကျမဆိုရင်ပို့ဆိုးတယ်ကျန်စည်းလာမှဆိုအဝတ်စားတော့ဝယ်တော့လူငယ်အတွက်တော့ရှာဝယ်ရတယ်ဆန်နေစကူးတော့တက်ရှာဝယ်ရတယ်လူကြီးဆာဗစ်တော့ရှာရတယ်ဟ ோம் ဆဲတက်ရှာဝယ်ရတယ်တခါကစပအင်းကြီးတက်ရှာတော့မနဲ့တော်တော်လေးခေါင်းချောက်တယ်သင်တို့လည်းဖြစ်မှာပါဟုတ်တယ်မလားအဲကျန်စည်းစီစဉ်လာဖို့ဒါကပြောချင်တဲ့ဘောကကျမတို့လူငယ်အစီအစဉ်လာတဲ့ခါမှာပြင်ဆင်ရတဲ့အရာအများကြီးရှိတယ်။တင်လာတဲ့ခါမှာတင်ဝတ်စားတွေတင်ပြင်ဆင်ရတယ်။တင်အချိန်တိတန့်ပေးရတယ်ဟုတ်တယ်မလား။အပြီးတချို့ဆို music တင်မှာပါတဲ့လူတွေကိုတင်ဟာဆက်ကတ်တဲ့နေရာမှာပါတဲ့သူဆိုတင်အများပြင်ဆင်ရတယ်။လာချင်တဲ့ဒီလိုအိတ်ကောက်ပြီးလာတာဆိုတာမရှိဘူးနော်။ဟုတ်တယ်မလား။တခါတဲ့ခေါင်းကနေခြေဆုံးပြင်ဆင်ရတယ်။ဟုတ်လားပေးအလူငွေထည့်ဖို့ပတ်စာလည်းပြင်ဆင်ရသေးတယ်နော်ကားခါလည်းတင်ပြင်ဆင်ရသေးတယ်ဟုတ်လားအဲ့ဆိုတင်အများပြင်ဆင်ပြီးမှဒီကိုလာတဲ့ခါမှာတင့်ထဲမှာဖယားနဲ့ပတ်သက်ပြီးတင် expectation မရှိဘူးဖယားစီမှာမျောလင့်ချင်မရှိဘူးဖယားပေါ်မှာတင်ယုံကြည်ချင်မရှိဘူးဆိုအချီနီးပဲတပတ်တပတ်လာပြီးမှကျမတို့ဘာမှမပြောင်းလဲဘူးဆိုနှမျောစရာရန်ကောင်းတယ်ဟုတ်လားတင်အချိန်လာပေးရတယ်တင် energy လာရတယ်တခါတင်ဒီနေ့ကျန်စည်းလူငယ်တွေအားလုံးအယံပင်ပန်းတယ်နေ့လည်းအလုပ်လုပ်ရတယ်ညဆိုရင်လည်းဖျားကြောင်လာရတယ်နှစ်ဖြစ်ညလည်းဖျားကြောင်လာရအောင်မယ်ဟုတ်လားအာအစတာချေဆုံးမယ်ယောက်ျားလေးတွေကအေးဆေးပဲထင်တယ်အဲဟုတ်လားအဲ့တော့ပြောချင်တဲ့ဘောကပါလေအဖိုးကတည်းကအများကြီးပြီးမှတင်ဖျားကြောင်လာတဲ့အခါမှာတင်ကမျောလင့်ချက်မရှိဘူးကျန်စည်းလာတဲ့အခါမှာကျွန်တော်ဖျားစင်တစုံတစ်ခုရဖွင့်တယ်ယုံကြည်ခြင်းမရှိအယံနဲ့မျောဖို့ကောင်းတယ်အဲ့ကျမအားပေးချင်တယ်ဒီနေ့ဂျန်စီလာတဲ့အခါမှာကျမတို့အထဲမှာသူများတယ်တော့ကျမမတည်ဘူးဒါပေမဲ့ဒီနေ့ဒီညမှာ impersonal လာတဲ့တူတွေအထူးတပည့်ဖျားစီမှာယုံကြည်ခြင်းထားပါ hallelujah ဒီနေ့ငါဂျန်စီမှာတစုံတစ်ခုရဖို့ရရမယ် hallelujah ဖျားငါ့ကိုတစုံတစ်ခုကောင်းချီးပေးမယ် hallelujah တည်ယုံနေဆိုယုံကြည်ဒီနေ့တင်နေဖြစ်စေ hallelujah အမေအဲ့ဂျန်စာတပိုက်မှာဗာရေးထားလဲဆိုကျမဖတ်စီစေချင်နော်ကျားစားတပိုက်မှာပါရထားလဲဆိုတော့ကျမတို့เนาะအဲဟေဘရဲခန်းကြီး7အငယ်6မှာเนาะဟေဘရဲခန်းကြီး7အငယ်6မှာကျမဖတ်ပြခြင်း ਨੇ ယုံကြည်ခြင်းမရှိရင်ဖယားခင်စိတ်တော်နဲ့မတွေ့နိုင်အချားမူကဖယားခင်ထံတော်တို့ချင်းကတ်တော်သူဒီဖယားခင်ရှိတော်မူတွေကို၎င်းအကိုရှာတော်သူကအချိုးကိုပေးတော်မူတွေ၎င်းယုံကြည်ရမယ်ဟောင်းကြည်ရမယ်ငါမျက်နှာတွေကောင်းကြည်ရမယ်ငါအောင်မြင်မှုတွေရမယ်ငါအကြီးကျယ်ဖျားငါ့ကိုတုံးမယ်ဟာလေလုယာအာမင်ပြောချင်အောင်ငါပရိုမိုးရှင်းတွေရတော့မယ်ဟာလေလုယာယုံကြည်ခြင်းထားဖို့လိုတယ်ဒီမှာကျမတို့ဂျန်စီလူငယ်တွေလာတာကာခတွေကုန်တယ်မလွယ်ဘူးဟုတ်တယ်မလားတချို့ဆိုအဝေးကနေလာရတယ်ဖျားငါ့ကိုဘောနပ်စ်တွေပေးတော့မယ်ဟာလေလုယာယုံကြည်ပါယုံကြည်ပါယုံကြည်ပါအာမင်ငါဒီနေ့တနေကုန်လို့လို့ဆိုတော့ငါရဲ့ဒီတရက်တော့မဆိုးပါဘူးဒီနေ့ငါလူ9ယောက်6ယောက်လို့ဆိုတော့ငါနည်းနည်းဟိုတစ်မနီလေးလေးရတယ်ဆိုတော့ဟုတ်လားဒီနေ့ငါ60 80ရမှာအဲ့လောက်ပဲမမျောလင့်နဲ့ဂျန်စီစစ်စင်လိုက်ဖျားစီပုံမျောလင့်ဖျားငါ့ကိုဒီလာမှာဘောနပ်စ်တွေပေးတော့မယ်ဟာလေလုယာထေရှားတဲ့ကောင်းကြီးတွေငါရတော့မယ်ဂျန်စာမပြောတာဖျားကိုလာတွေ့ရအကျိုးရမယ်လို့ယုံရမယ်ကျမပြောရနော်ဆရာမဆရာပြောတဲ့စကားကိုခုထိကျမမှတ်မိတယ်။ဖျားစီလာရင်ဖျားနဲ့တန်နဲ့စုကိုတောင်းအောင်စားစီတွားရင်တင်မဲ့ပေးရမှာ okay တကယ်ချင်းနေနဲ့တွားရင်ကိုကကျွေးရင်ကျွေးရတယ်တခါတည်းတူကျွေးတယ်လင်းတော့တခါတည်းကိုကကျွေးရတာများပါတယ်ဟုတ်လားဒါပေမဲ့ဖျားစီလာရင်တေချာပေါ့ဖျားတာဝန်ယူမယ် hallelujah တ
င်ဂျန်စီလာတဲ့တောင်တဲ့ကျမ်းမာရေးဘုရားခင်သားဝင်ယူမယ်ဟာလေလုယာတင်ဂျန်စီလာတဲ့တဲ့အနာကဘုရားခင်သားဝင်ယူမယ်ဟာလေလုယာတင်ဂျန်စီလာတဲ့တဲ့ပညာရေးဘုရားခင်သားဝင်ယူမယ်တင်ဂျန်စီလာတော့ဘုရားရဲ့မျက်နှာသားတွေဘုရားခင်သစ်စီမှာခံစားရစေမယ်ဟာလေလုယာဂျန်စီမှာလာတဲ့ကဘုရားကိုမျောလင့်ပါဘုရားစီနဲ့လာစုံတစ်ခုရမယ်လို့မျောပါလားဘုရားစီလာဘုရားနဲ့တန်နဲ့စုရမယ်လို့ယုံကြည်ပါတင်ရှင်ဘယင်နဲ့တွေ့ရှင်ဘယင်နဲ့တွေ့ရင်တင်ဘလို့စုတောင်းလဲရှင်ဘင်းနဲ့တော့အဲအခု iPhone 15ထွက်တော့မယ်15ဖေးရအရင်ပြောရ15ဘယင်းကစိတ်ဆိုးမှာ iPhone 15လောက်နဲ့ငါ့ကိုတောင်းစရာလားဟုတ်တယ်မလား iPhone 15နဲ့နေပတ်သက်စုပြီးလဲဝယ်လို့ရတယ်လေဟုတ်တယ်မလားဘယင်းနဲ့တွေ့မှာတော့တောင်းလေမလေးရှားတနိုင်ငံလို့ပေး Hallelujah အေးကလိုက်ပေးမြေတွေကွန်ဒိုတွေပေးတောင်းရမှာ Hallelujahဘယင်းကဘယင်းစီတော့ပြီးတင်း iPhone 15လောက်ပဲတောင်းဘယင်းစိတ်ဆိုးမှာနင်းငေါ့မလေးမစားလို့တာပဲငါရုပ်ငါရုပ်နဲ့ iPhone 15ပဲတောင်းစရာလားဟုတ်လားကျမပြောနားလည်လားမသိဘူးเนาะကျမအပေးချင်တယ်ထိုက်တန်နဲ့လူနဲ့တင်တွေးမှာတော့ယင်းအဲ့ဒီပေးနိုင်တဲ့ဖျားစီကြီးကြီးမတောင်းရမှာကြီးမတဲ့ဖျားတစ်ခင်စီတင်တောင်းနေဆိုအရန်သေးနေအင်းနင်းအော်နာမလုပ်တာပဲဖျားကနင်းမလေးမစားလို့တာပဲမတင်ဖះဟိုကလေးလိုလိုမုတ်လေးပါးချွေးရင်ကြည်နဲ့မဲ့အထာပုံစံနဲ့အဲ့လိုမလုံးနဲ့ကြောက်ပြောနားလည်လားမသိဘူးနော်ဖះစီလိုင်းကြီးမားတဲ့ expectation ရှိရမယ်ဖះစီလိုင်းကြီးကြီးမားမျောလဲရမယ်ကျမကြီးစုတော့ပဲကျမအခုအချိန်မှာကျမအထဲမှာလဲကျမအများကြီးကျမ expectation ရှိတယ်ကျမဂျန်စည်းလာရင်ကျမဒီလိုပုံမှန်မလားငါဂျန်စည်းလာချင်အဖြစ်ငါ့ဘုရားငါကောင်းကြည့်ပေးတော့မယ်ဟာလေလုယာသူများရဲ့အင်္ဂါနေ့ဘုရားကြောင့်မတတ်တာငါတို့ကမန်ဒေးလည်းတတ်တယ်ဟာလေလုယာတီးလည်းတတ်တယ်ဂျာရာပရီလည်းဆူတောင်းလာတယ်ဟာလေလုယာသူများတစ်ရက်ကောင်းကြအောင်ငါတို့ခုနှစ်ရက်ကောင်းကြည့်ရမယ်ဟာလေလုယာအဲ့လိုယုံကြည်ခြင်းရှိပါငါတို့ home set home set အဖြစ်လည်းငါတို့ကောင်းကြည့်ရမယ်ဟာလေလုယာဆရာတယောက်ပြောတာဟိုတနေ့ဆရာထောင်းတတ်သိခဏကျမသူပြောတာကျမရန်တော်ကြလူရရဲဘာမှတတ်ထဲ့ရင်းနဲ့ငါးချက်တိုးရတယ်ဆိုလူရအမလေးပတ်စံတွေတော်တော်ပြီးမှငါးချက်တိုးရလို့ထဲ့ကြတယ်တဲ့ဖခင်ကငါးချက်တိုးမပေးဘူးစပြီးအတိုးပြည့်နေအစ30 60 100ပေးတာအာမင်ဟာလေလုယာတရားဘာမှတတ်ထဲ့လို့ငါးချက်တိုးရမဟုတ်တစ်ခါထဲ့တယ်နော်ဖခင်စီမှာတဲ့တရားစကြရနေအစ30နေလာတာဖခင်အတိုးနဲ့ပေးတာဟာလေလုယာအာမင်အဲ့ကျမတို့ဒါတည်ရမယ်အဲ့ကျမတို့လက်တုံးဟဲ့ငါများရလားမသိဘူးကျမဆိုရက်တိုင်းထဲ့ရဘလုံးမလားမနေ့ညလည်း home session လုပ်မိတယ်ဒီနေ့လည်းကြံစည်တာလက်ပြညလည်းထည့်ရအောင်မယ်ဗုဒ္ဓဟူလည်းထည့်ရအောင်မယ်ကြာတာပရိလည်းထည့်ရနေ့တိုင်းထည့်ရတယ် hallelujah အာမင်အဲ့ကျမအပေးချင်တင်များများထည့်တင်များများကောင်းချီးရမယ်ဖယားစီလိုင်းဖယားငါ့ကိုကောင်းချီးပေးမလို့မျောလဲမှာတချို့ကဖယားစီလာတာဖယားနဲ့တန်နဲ့စုမတောင်းမသိရင်တငယ်ချင်းစီကနေမုတ်ကတ်စားတယ်လို့လို့မုတ်ကတ်တောင်းတယ်လို့လို့နဲ့အလောက်လေးနဲ့တော့ဖယားစီမလာပါနဲ့ဒီကြံစည်လာတဲ့အခါမှာဖះစီကြီးကြီးမားမားမျောလင့်ပြီးမှလာရအောင်ဟာလေလုယာအမေဒါကြောင့်ကျွန်မပြောထားတယ်ယုံကြည်ချစ်ချစ်မရှိဖះရဲ့စိတ်တော်နဲ့မတွေ့နိုင်နဲ့အချောင်းမူကဖះတခင်ထံတော်တို့ချင်းကတ်တော်သူတွေဖះတခင်ရှိတော်မူဒီလကောင်ကိုတော်ကိုရှာတော်သူကအကျိုးပေးတာကျွန်မဖះအကျိုးပေးခြင်းနဲ့ဖះဟာလေလုယာကိုကိုပြောငါ့ဖះတခင်အကျိုးကြီးကြီးပေးတော်မယ်ဟာလေလုယာအမေဖះတခင်ကလေတင်တောင်းတာတက်ဖို့ပေးခြင်းနဲ့ဖះဟာလေလုယာအမေဒါကြောင့်မို့ဒီနေ့မှာလာတဲ့အချိန်မှာဘာနဲ့လာစေချင်လဲဆိုယုံကြည်ခြင်းနဲ့ service ကိုလာစေချင်တယ်။ hallelujah ယုံကြည်ခြင်းနဲ့ဂျန်စီကိုလာပါ။အာမင်ဒီယုံကြည်ခြင်းနဲ့ဂျန်စီလာတဲ့အရာတွေဘုရားတခင်တင့်ကိုမကြခင်မှာသူများနဲ့မတူတဲ့ကောင်းချီးတွေဘုရားတခင်ပေးလာလိမ့်မယ်။စိတ်ချဘုရားတခင်ကလည်းတင့်ကိုသူများနဲ့သူ့ကိုမတူစေဘူး။ you are different person ။တင်ကတိတ်တန့်လူဖြစ်တယ် special လူဖြစ်တယ်။Hallelujah. Amen. ဒီနေ့တရားခုဂျန်စီလာလို့တဲ့အချိန်ကုန်းတဲ့ຢာတွေအင်အားပေးတဲ့ຢာတွေတဲ့ energy တွေဟုတ်လားတင်ဒီမှာလာကရတာလေပင်ပန်းနေလေဟုတ်တယ်မလားတကယ်တမ်းပြောရင်ဟုတ်လား worship leader ကဆိုကိုပါလိုက်ကရတာဟုတ်လားတနေကုန်လဲကွာညောင်းတာ chef တွေလောက်ထားရတာဆိုတော့เนาะကျွန်မအားပေးခြင်းနဲ့မတူ Hallelujah. တင်ဆိုင်မှာအလုပ်လုပ်တာတင်ပင်ပန်းလိုက်မယ်ဒါပေမဲ့ဖျားထင်းမှာတင်ဟာကောင်းကြီးရလိမ့်မယ် Hallelujah. Amen. ဒါကြောင့်ဖျားစီလာရင်ဘာနဲ့လာစီခြင်းယုံကြည်ခြင်းနဲ့လာပါဖျားကကျိုးပေးမယ်ဆိုရယ်မျောလင့်ချက်နဲ့လာပါ hallelujah amen ဒီနေ့မှာကျွန်မယုံကြည်ခြင်းနှစ်ခုအကြောင်းကိုကျွန်မပြောမယ် amen ပထမချက်ကဲကျွန်တော်တို့ကျမ်းစာတစ်ပိုက်ကိုဖတ်ဆေးခြင်းနဲ့အစဉ်ပြေသေးလား hallelujah thank you jesus amen မဿဲခန်းကြီး19အငယ်26ကြည့်အောင်မဿဲခန်းကြီး19အငယ်26တို့ဒီစကျွန်တော်တို့ကဖတ်ရအောင်တင်းတဲ့တော့
ယေရှုဒီလဲသူတို့ကိုကြည့်ရှု၍ဤအမှုကိုလူမတတ်နိုင်တို့တော်လဲဖျားခင်ဒီခတ်တိန်တော့အမှုတို့ကိုတတ်နိုင်တော်မူသည်ဟုမိန့်တော်မူ၏နောက်တစ်ခေါက်တေချာလဲဖတ်ရအောင်အားပါကျွန်တော်တို့ဖတ်ရအောင်အကျဲဖတ်ရအောင်ဒီနှစ်သုံးယေရှုဒီလဲသူတို့ကိုကြည့်ရှု၍ဤအမှုကိုလူမတတ်နိုင်တို့တော်လဲဖျားခင်ဒီခတ်တိန်တော့အမှုတို့ကိုတတ်နိုင်တော်မူသည်ဟုမိန့်တော်မူ၏ဟာလေလုယာယေရှုရဲ့ဒီနေရာမှာဘာပြောထားလဲဆိုနံပါတ်1ယုံကြည်ခြင်းကကျွန်တော်တို့ဘယ်ပေါ်မှာထားမလဲဖျားပေါ်မှာထားရမယ်ဟာလေလုယာဘယ်ပေါ်မှာထားရမလဲဖျားပေါ်မှာထားရမယ်ဒီမှာယေရှုကိုယ်တိုင်ကဖျားနော်တရားရခိုင်နှုန်းဖျားဖြစ်တယ်တရားရခိုင်နှုန်းလူစားတွေခံယူထားရလို့ဖြစ်တယ်ယေရှုကိုယ်တိုင်ပြောတယ်ဒီအမှုကလူတွေမတတ်နိုင်ဘူးဒါပေမဲ့လည်းဘယ်သူတတ်နိုင်လဲဖျားတခင်တတ်နိုင်တယ်အဲကျွန်တော်ရဲ့ယုံကြည်ခြင်းကကျွန်တော်တို့ပေါ်မှာကျွန်တော်တို့ထားရမှာမဟုတ်ဘူးဖျားပေါ်မှာထားရမယ်ฮาเลลูยาติพยาบอมาเตยုံจิชิท่าเลยสุติบามสุลงไหนเลยแมติงโกติบอมาท่ายติงก็รอ0เว้ยหรอล่ะติงโกติติบอมาติงท่าเลยสุอังกฤษสกามะลงหลอกปะมาสกาเทงอมะเลสกาตาตอกตาตาล่ะตาตอกล่ะเนาะจ้ะมาเลเซียมาနေล่ะ10นิดจ่อมะเลสกาตะคู่ก็ไม่เอาだแม้ตะคู่တော့ย่าอะบาสุมากันอะล่ะยีจีเดပိုက်ဆိုင်စားဖို့တော့ပြောတတ်ဖို့လိုတယ်ဟုတ်လားအဲ့ဒါကျွန်တော်ဘာကိုပြောချင်လဲတင်းအရေးချင်းပေါ်တင်းချင်းတော့ဇီရိုပဲဒါမဲ့ကျွန်မအပေးချင်တယ်ဖယားရဲ့အရေးချင်းပေါ်တင်းမိခိုးပါဟာလေလုယာဖယားပေါ်တင်း defense space အရာလုံးခတ်တိုင်းတတ်နိုင်တယ်သူဖြစ်လာမယ်အဲ့ကြောင့်ဖယားတကယ်ပြောကလေးတွေယုံကြည်ခြင်းကိုမီအောင်လိုက်ပါတဲ့ပြောချင်တာကလေးတွေကတည်မလားမိဘတွေစီမှာသူတို့ကယုံကြည်တာသူတို့ဘောသူလုံးနိုင်မှာမဟုတ်နော်ကလေးတွေကြီးလာမရေတီတီတို့ဂျိုးဆက်တို့ကြီးလာသူတို့မလုံးနိုင်သူတို့လက်ညှိုးထိုးပြရဟုတ်မလားပပဟိုအယူပေးမမဟိုအယူပေးကျမတို့လည်းခိုင်းနေနော်ကလေးတွေကတည်မလားဆရာမဟိုအတောက်ချင်နေဟိုအယူချင်နေဟိုလာရေခဲချောင်းစားချင်နေဆိုရင်ကိုပါခေါ်သွားပြီးပတ်စံထုတ်ပေးရတာမဟုတ်လားပြောချင်တယ်ဘောကလေးတွေကသူတို့ကိုသူတို့ defense လုပ်တာမဟုတ်သူတို့ကမိဘဘော defense တာဒါပေမဲ့မိဘလုံးပေးမယ်ဆိုတော့သူတို့ကယုံတာဒါကြောင့်သူတို့ကအုံစားရတာအုံရကိုရရမယုံကိုလုံးမကိုရမယ်အေးသွားလိုက်တော့ကြောက်ပြောနားလဲလားမသိဘူးနော်ကိုလုံးမကိုရမယ်လို့မတွေးနဲ့ဖခင်ပေါ်မှာယုံပါငါနည်းနည်းပဲလုံတော့ဖခင်ကအများကြီးကောင်းချီးပေးမယ်အာမင်ဟာလေလုယာအဲ့လိုပြောလို့ကျွန်မပြင်းမှုပြောနေတာမဟုတ်ဒါပေမဲ့ကျွန်မပြောချင်တာကျွန်မတို့ကဖခင်ပေါ်မှာယုံကြည်ဖို့လိုတာဟာလေလုယာအာမင်ပြောကြငါရင်လောက်မရင်တောင်လောက်ရမယ်အာမင်ပမစကဘုံရှိရင်လောက်မှဒူးလောက်ရမယ်အဲ့ဒီကောင်ကပိစားတဲ့အသွေးခေါ်ပဲဟုတ်တယ်မလားအဲ့ဒါတွေကပါအရင်နှိမ့်နဲ့တွေးခေါ်အဲ့ဒါကဖျားထဲမှာယုံကြည်အောင်တို့ကသူတို့ယုံကြည်တာအဲ့ကြောင့်တို့အဲ့စကားပြောတာကျမတို့အဲ့လိုမပြောရအောင်ယုံကြည်သူတွေဖျားတခင်ကပြောတယ်မုံကြီးစီတော့ယုံကြည်ခြင်းထိုးတောင်းကိုနေရာမှရွှေ့တော့ပင်လယ်လိုက်ကြတော့ထိုးထူဆိုတဲ့ဖြစ်လိုက်မယ်မုံကြီးစီတော့ယုံအောင်တောင်းလေကိုရွှေ့နိုင်တယ်ဒါကျမတို့ရဲ့ယုံတဲ့ရာကျမတို့ကကျမတို့ယုံရမို့ဖခင်အပေါ်မှာကျမတို့ယုံရမှာဖခင်အထင်းမှာကျမတို့ယုံရမှာငါဖခင်တတ်နိုင်တယ်ငါဖခင်ငါ့ကိုလှုပ်ပေးမယ်ငါဖခင်ငါ့ကိုတာဝန်ယူပေးမယ်ငါဖခင်ငါ့ကိုထောက်ပံ့ပေးမယ်ငါဖခင်ငါ့အကောင်းစားတွေငါ့ကိုပေးမယ်ငါဖခင်ငါ့အကောင်းစားတွေချွေးမယ်ငါဖခင်ရဲ့ငါ့ promotion မိုက်စားပေးမယ် hallelujah အဲ့တော့ပြရလက်ကိုတည်အောင်Hallelujah. Amen. ငါကျမတို့ယုံတဲ့ခါမှာကိုကိုကိုမယုံပါနဲ့။ကိုယုံရင်ကျမတို့ကဇီရိုပဲ။ဖခင်အထင်းမှာကျမတို့ယုံရမှာ။ဖခင်အပေါ်မှာကျမတို့ကယုံရမှာ။ကျမဖြစ်ပြက်လေးတစ်ခုပြောပတ်ချင်ဒီဖြစ်ပြက်အလုံးတည်ပြီးသားဖြစ်တယ်။ဒါဝိတ်ကပထမဦးဆုံးသူ့ဖခင်ပြောတယ်။မြေကိုယ်တွေတွက်ချီသမင်းချိုက်တပို့အစင်ငေါပြင်းနေကြလားမတည်ဘူး။ဒါဝိတ်ကဘာလုပ်လဲ။အာသူ့ပတ်ဖေပြောတဲ့အချိန်မှာသမင်းချိုက်လေးနဲ့သူ့ကိုစီလာတွေ့တာ။သူ့ကပြောတယ်နော်။နင်ဘာဖြစ်လို့ဒီမှာရှောက်လာတယ်ဒီမှာစစ်မြေပြင်မှာအန်ဒီရေများတယ်ပြန်တော့အဲ့ဒီအချိန်မှာဘေးကလူတွေကပြောတယ်နော်ဂေါ်လက်ကပြောမယ်ဆိုရင်အစ်ထရလူမျိုးတွေကိုဆဲနေတာရက်40ရှိပြီဘယ်နည်းလဲ40လုံးလုံးဆဲတာတော့မလားကြောက်ပြီးမှဘာမှမလုပ်ကျမတော့တခွန်းဆိုနှခွန်းလောက်ပြန်ပြောမှာကျမဆိုရင်မရအောင်အဲ့ခက်ကကျမမရှိလို့မဟုတ်ကျမဒါဝိတ်ကစောရင်စောမှာအမလီနည်းနည်းများတော့ဟုတ်တယ်မလားစင်စားကြည့်ကိုရက်40လုံးလားဆဲတာကိုအစ်ထရမကြောက်ပြီးရှောလူကစပုန်းနေတာတနိုင်ငံလုံးမှာရှောလူနဲ့ယောနတန်ကဓာတ်ကြိုက်နေနော်အားလုံးကကြောက်နေတာပြီးအမဒါဝိတ်ကအားရဆဲတဲ့တန်လဲကြောက်သူလုံးဝမကြေနပ်ဘူးဒီကောင်ငါတို့ဘာလာဆဲနေရလဲဘာလာပြောနေရလဲငါညီးတယ်အပြက်ရှင်းမယ်အာမင်လေကြီးလေကျယ်ပြောတာအဲ့လိုပြောတဲ့အခါမှာပထမဦးဆုံးဒါဝိတ်ကကွာပြောတယ်နင်ပါစပ်ပိတ်ထားဟုတ်လားနေပါစပ်ပိတ်ထားနေအယမနာကြီးကငါသိတယ်ဒါအိမ်ပြန်ဟုတ်တယ်မလားကျန်းစာမှာပြန်ခိုင်းတာနော်တို့ဒ
တပည့်ဒါဝိဒ်ပြန်လာမပြန်ဘူးချစ်ကငံမဲ့တူလဲမရအောင်လေကြီးလေကျဲပြောတကယ်ငါအပြတ်ရှင်းမယ်ငါတို့လာလာဆဲညာငါနားကြီးတယ်မကြားချင်ဘူးဟုတ်လားအဲ့လိုလာလာပြောတဲ့ခါမှာဘေးရလူတွေကကြားတော့စစ်သားတွေကကြားမလီအဲ့လိုသူရဲကောင်းတွေလိုနေတာငါတို့နော်ဘာပြေရှောလူစီမြန်ပို့မှာဟုတ်လားအဲ့နဲ့အဲ့လိုတခါလေရှောလူစီပို့တာရှောလူစီကပြန်တွေ့တယ်ရှောလူကလည်းဘာပြန်ပြောလဲအလုံးတိပိတာဖြစ်တယ်ဒီဖြစ်ပြရှောလည်းပြန်ချတိတ်ငင်းပါသေးတယ်ဟုတ်လားနင်းငယ်ပါသေးတယ်နင်းပြောမယ်ဆိုအသက်လည်းမပြည့်ဘူးအရက်လည်းမပြည့်မမီဘူးအရက်လည်းမပြည့်ဘူးလားဖြစ်ကုန်ရင်နော်အသက်လည်းမပြည့်သေးဘူးဆက်ရှင်နဲ့ဟုတ်လားပြီးအရက်ကလည်းစစ်သားတယောက်လုံးအရက်မမီသေးဘူးတလူတိတ်တိတ်ငယ်ငယ်လည်းနင်းဘလူးလို့လူဘလူးယုံတိုင်နိုင်မှာလေတလောက်ကြီးတဲ့လူကောင်ကိုနင်းနဲ့သူတို့တိုင်ဒီလိုဖြစ်နေတာဘလူးမှစင်မပြည့်ဘူးဟုတ်တယ်မလားအဲ့ဒါကိုစဉ်းစားကြည့်ပါ။ तू ပြောတယ်ကျွန်တော်တော့တတ်မယ်။ကျွန်တော်သွားပြီးချမယ်ဒီကောင်။အားလုံးကကြောက်နေခါမှာဒါဝိဒ်ကဂေါလက်ကိုတိုက်ဖွဲ့နေတတ်သိရှိရသူဖြစ်တယ်။အဲ့ခါမှာဂေါလက်ကပါအဲ့ခါမှာဂေါလက်ကစပီးမှတိုက်တဲ့ခါမှာဂေါလက်ကပါပြောလဲ။အော်နေလာငါ့ကိုထွက်တိုက်မယ်လို့နေငါ့ကိုခွေးတင်နေလို့လား။ကျန်းစာမှာရေးထားတယ်နော်တချို့ကကျမပြောတယ်ထင်နေဦးမယ်ကျမကအရန်ချိနေကြတယ်ဆိုတော့ဟုတ်တယ်မလားကျန်းစာမှာလေနင်ငါ့ကိုခွေးတင်နေလို့လားတဲ့ဒါဝဲလည်းပြောလိုက်တာဟုတ်တယ်ခွေးတင်နေတာတကယ်ကျန်းစာမှာမိတာကျမပြောလိုက်တာဟုတ်လားအဲ့နဲ့ကျမဘာလို့ပြောချင်လဲအဲ့လိုဖြစ်တဲ့အခါမှာပြောမယ်ဆိုရင်ဒါဝိတ်မှာရှိတာကဘာမှမရှိဘူးသူ့မှာပါလေဆိုဒီပဲလေပဲလေကြောက်ခဲချိုးတော့ကြောက်ခဲငါးလုံးပဲသူယူသွားတာဂေါလင်နဲ့တိုက်ဖို့အားလုံးနဲ့ဒီဖြစ်ပဲတိပိတာဖြစ်တယ်ဒီနေရာမှာဘာတွေ့ရလဲဆိုရင်ဒါဝိတ်ယူသွားတာချိုးတော့ကြောက်ခဲငါးလုံးထဲမှာတလုံးနဲ့ပဲဘာလို့ဖြစ်လဲဆိုရင်ကောလက်ကိုပြတ်တာကောလက်ကိုပြတ်တဲ့ခါမှာကောလက်ကလည်းအရန်ထူးဆန်းတယ်နော်ဒီမှာကြည့်ကောလက်ကိုပြတ်တဲ့ခါမှာပြောမယ်ဆိုရင်ရိုးရိုးလေးစဉ်းစားအရင်နက်နက်နဲနဲနော်သိပ်ပန်းနေကမစထရီတွေတင်ချပါမောက်ခလိုလိုမစဉ်းစားနဲ့ရိုးရိုးစဉ်းစားအုံတီတလုံးနဲ့လူကိုပေါက်လိုက်တယ်ဆိုရင်လူသေးမလားအုံတီကွဲမလားပြောအုံကွဲမအုံတီပဲကွဲရင်ကွဲမှာဥမာကြည့်လိုက်ကျမတို့ဘောလုံးတက်ကန်တယ်နော်ကျမတို့ဘောလုံးကန်တဲ့ခါမှာဘောလုံးကလူကိုထိရင်လူကမူးပဲမူးသွားတာတခါတည်းမှာတေသွားတယ်ဆိုတာတခါမှမကြဘူးတလောက်တသေးလေးဂိုလီလုံးတစ်လုံးကလူဘလူတေတယ်ဆိုဖြစ်နိုင်လို့လားသင်ပါပဲဖြစ်နိုင်လားဟယ်လိုဂျန်စီ you are smart people hallelujah စဉ်းစားကြည့်ဒါဖြစ်နိုင်လား no way လုံးဝမဖြစ်နိုင်ဘူးဘောလုံးတစ်လုံးနဲ့တောင်မှဘောလုံးကိုကန်လိုက်တာလူတယောက်ထင်အဲ့လူကမူးပဲမူးသွားတာပါဘာမှမဖြစ်တော့အုံဒီနဲ့တခါလေလူတယောက်ပေါက်လိုက်ပြီဆိုအုံဒီပဲပြန်ကြပြီးပြန်ကွဲမှာလူကတော့အဲ့လောက်မကွဲမယ်မထင်ဘူးဟုတ်တယ်မလားဒါပေမဲ့အရင်ထူးဆန်းတာဒီတိုက်ပွဲမှာဘသူနိုင်တော့လဲဒါဝိနိုင်တော့လားဒါဝိပြောတဲ့စကားကုန်ရှိတယ်အဲ့ဒါပါလေငါဖျားရကမင်းကိုဒီနင်းယူလာတဲ့လမ်းနေကြီးတောင်နေဒါရီနဲ့နိုင်ခိုင်းမှာမဟုတ်ငါဖျားကနင်းကိုဒီနေ့အပြည့်ရှင်းမှာHallelujah. အဲ့ကျမဘာကိုပြောရချင်လဲ။ယုံကြည်ခြင်းဆိုတာကလေကျမတို့လက်ထဲမှာကင်ထားတဲ့ဓာတ်တွေ၊နော်လမ်းတွေ၊လက်နဲ့ပစ္စည်းတွေကြောင့်မဟုတ်ဘူး။အောင်မြင်ခြင်းဆိုတာကျမတို့ထဲမှာရှိတဲ့ယုံကြည်ခြင်းနဲ့ပဲဆိုင်တယ်။ Hallelujah. အဲ့ကျမဘာကိုပြောဒါဝိဒ်ကသူ့ရဲ့အောင်မြင်ခြင်းကဘုသူ့ပေါ်မှာမိခိုးနေဆိုဖျားပေါ်မှာဖြစ်တယ်။အဲ့ဒါဝိဒ်ကပြောတယ်ဖလတီနော်ဒီဂေါ်လက်ကိုဖလတီလို့အရေးဖြားမလီးသေးတဲ့ဒီတယောက်ဒီကောင်ကိုဘာကြောင့်မှတော့ကြောက်ရမှာလဲ။ဟုတ်လားချင်တဲ့ကိုငါတော့မဆွဲဖြဲတာဟုတ်လားပါဇက်ကိုဆွဲဖြဲတာမိုးစစ်ကိုကိုင်းပြီးရိုက်တပ်လိုက်တာအာမင်ဒီကောက်တော့အေးဆေးပဲကြောက်ခဲတော့မချိန်ပြီးပြစ်စရာမလို့အနောက်ကနေလှည့်ပြီးပြစ်လိုက်တာဟာလေလုယာအရင်ကြည့်လို့လေငက်တွေကြောပြင်ရွာမနေဘူးလို့ဆိုသိရလေအားလုံးဟုတ်တယ်မလားငက်တွေအမနေဘူးမြို့မှာပဲနေဘူးလားဟုတ်လားငက်တွေကိုကျမတို့ပြစ်တဲ့ခါမနေချိန်ရတယ်ပေပေပေတောက်လာဟုတ်လားအရန်တေးလို့မြက်ကချိန်ရတာဟောလူပြချိန်စရာမလို့အာမင်ချိန်အောင်မလွယ်လွယ်သွားမှာတာကြီးလို့အဲ့ဒါမှဒါဝဲကခါလေးလောက်လဲနဲ့အနောက်ကိုပြစ်လိုက်တပြီးရောဒါတော့ကျမမြင်တာပါနော်ပြောချင်တော့ပြစ်လိုက်ရချင်းချင်းတိပြီးမှလူဘလူကအနောက်လန်ပြီးတေးလို့မပြောတော့အရှိကိုကိုက်ပြီးမှဒီလိုအရှိဘက်ကိုပြန်ချပြီးတေးတာကျမမြင်တယ်အရှိကနေဒါဝဲကလေးကွာနဲ့ပြစ်ပြီမယ်ဖះအနောင်ကကံပလိုက်တာပြီးရောဟာလေလုယာအာမင်အဲ့ကျမပါကိုပြပြချင်းလဲဒီနေရာမှာကျမတို့ဂျန်စီလူငယ်တွေသိရမယ်ကဒီကြောက်ခဲတလုံးလေးနဲ့ယနေ့ဂေါလက်ကိုနိုင်ဖို့ဆိုမဖြစ်နိုင်ဒါပေမဲ့ဘာပါနေလို့ဆိုဖះပါနေလို့ဟာလေလုယာဒါကျမတို့လူငယ်တွေကိုကိုကိုအထင်ရမ်းမတင်နဲ့ဟ
Hallelujah. Tem ma shi de su Jesus te te le ga lwa sa long law bae shin shin nai ne. Go li long law bae shi kaung shin nai le me. Da mae ai da ne tin ye phaya ne yong chi chi ne paung mi ma aung myaw lou ba. Amen. Hallelujah. Da wei kai chi ma atet 18 ne ma pye de bu. A ye le ma mi de bu. Pinya a ye chin le ma shi de bu. Da ba mae yan du ko tai pho tu ma yong chi chin shi de. Ha de ma shi ye lu a long 18 ne jaw ne bi. Amen. A long 18 ne jaw ne bi.Hallelujah. Amen. A jazzy lunger, go tema, payakin, pay it, ting it, a swan sarigo, pitlumatoma, ting it, tema shiri, a swan sarigo, payane, poop on me, ma, on me, on over. Hallelujah. Oma tema, dawika, go let go typo, it's a silo tie, lumo, experience, shinelumo, sit at him, and in a lumo, hola, be.ပြောမယ်ဆိုရင်ဒီလိုတိုက်တိုက်ရခိုက်ရလဲသူအမြဲလုံးနေကြလူလည်းမဟုတ်ဒါပေမဲ့ तू လောက်တက်တက်ရပါလေ तू လေးกว่ากางๆผิดတယ် Hallelujah ဒါတူရဲ့အရေးချင်း small အရေးချင်းတင်းငယ်တဲ့အရာတင်းမှာလောက်တက်တက်ရတတိလေးရှိကောင်းရှိလိမ့်မယ်ဒါပေမဲ့မထိမမြင်မပြုတ်ပါနဲ့ Hallelujah ကျမ်းစာမှာပြောတဲ့အမှုငယ်တဲ့ကိစ္စမှာမထိမမြင်ပြုတ်ရဘူးတဲ့ကျမတို့မှာတတိလေးတွေရှိလိမ့်မယ်ဥမာတင်းဖျားချောင်းလာတက်တာပဲရှိရင်ရှိနိုင်တယ်။အမတင်တချင်းဆိုတတ်တာပဲရှိရင်ရှိတယ်။အာတင်ကအာရှာလုတ်တက်တာပဲဖြစ်ကောင်းဖြစ်နိုင်တယ်။အာတင်ကမီဒီယာတစ်ခုပဲလုတ်တက်လုတ်တာ။အမတင်ကဘာမှမလုပ်တာခုံစီတက်တာပဲဖြစ်မယ်။အမတင်တန့်ရှင်းလုတ်တက်တာပဲ။တင်မသေးငယ်တဲ့စုဂျေစုကိုမထိမမင်မပြုံးနဲ့။အဲ့ဒီသေးငယ်တဲ့စုဂျေစုကဂေါလက်လိုဂျိုင်းယန့်နေနိုင်နိုင်တယ်။ဟာလေလုယာ။တင်မရှိတဲ့စုဂျေစုတသေးလေးတွေကကဘာကပြောင်းလဲလုပ်နိုင်တယ်။တင်မရှိတဲ့စုဂျေစုတသေးလေးတွေကတိုင်းမီတဲ့လူမျိုးကိုကောင်းကြီးဖြစ်စေနိုင်တယ်။ဒါဝေကလောက်လွယ်တွေပဲလောက်တတ်တဲ့အရာကတတိုင်းပြည်လုံးကြောက်နေတဲ့အချိန်မှာတိုင်းပြည်တစ်ခုလုံးကိုကယ်ခဲ့တဲ့လူကဒါဝေဖြစ်တယ်။ဒါကြောင့်တင့်ကိုတင်အထင်မသေးနဲ့။ကိုကိုပြောငါဘငါကောင်ကဘတော်မှအထင်မသေးတော့။ Hallelujah. Amen. တင့်မှာရှိတဲ့သေးသေးလေးအရာတွေကိုမထိမမြင်မပြုတ်ပါနဲ့။တချို့ကလေကိုကိုကိုမထိမမြင်ပြုတ်တယ်။ဒါကြောင့်မို့သူများလည်းမထိမမြင်ပြုတ်တယ်။အခုဒါဝေကသူ့ကိုမထိမမြင်ပြုတ်တာသူကိုတကကတင်းကိုမထိမင်ပြတင်းမိသားစုတွေကဖြစ်နိုင်တယ်တချို့မိသားစုတွေကပြောလိုက်မယ်ဟဲ့ဂျန်စီဘာတလောက်တာလဲရှောက်တွားနေတာမတွားနဲ့ဟလာကာခကုံနေပစံစုတင်းကိုပြောကောင်းပြောနိုင်လိုက်တယ်ပြောလိုက်မယ်မိဘတွေအတော်တွေအဆွေမျိုးတွေပြောလိုက်မယ်ကျမကျန်းစာကြောင့်လားတက်တော့ကအမှုနဲ့နားတာမကောင်းကောင်းကင်ရောက်ကိုအပီးနားရမယ်အာမင်ကောင်းကင်ရောက်ပြန်ခရစ်ယာန်နေဆရာကြီးတယောက်ပြောတာကျမရင်းတော့ကြာခရစ်ယာန်နေကိုဖျားတယ်ကတက်တောင်းတက်တာနေဖို့ခေါ်ထားတာမဟုတ်ဖျားတယ်ကခရစ်ယာန်နေကိုဂျာယက်ခေလာပြဖို့ခေါ်ထားတာဟာလေလုယာအာမင်ဖျားတယ်ကခရစ်ယာန်နေဆိုပြလူငယ်တွေဆိုပြကျမတို့ဂိမ်းနေဆော့မယ်ဟိုသွားမယ်ဒီသွားလဲမယ်ခေါ်ထားတာမဟုတ်ဖျားတယ်ကလူငယ်တွေကိုဘယ်နေရာခေါ်ထားတယ်ဂျာယက်ခေလာပြဖို့ခေါ်ထားတာကိုယ့်ရဲ့ကိုကောင်းဖြတ်တက်ဖို့ခေါ်ထားတာဟာလေလုယာပြောကြအမ်ဂျာယက်ခေလာအတန်တိတ်ကြာတန်တိတ်ကြာအောင်အဲ့ပုံစံကဂျိုင်းယန့်ခေလာမို့မော့စကီတိုခေလာလားမသိဘူးမော့စကီတိုမော့စကီတိုခေလာလားတော့မသိဘူးပြောအမ်ဂျိုင်းယန့်ခေလာတုံးကားလုံးခဲ့မယ်တဲနဲ့တုံး I am giant killer I am giant killer I am giant killer hallelujah amen ကိုကိုကလုံးခဲ့မှာကျမတို့တခါခါကြိုင်ကိုကိုအရင်အထင်သေးတယ်မိတ်ဆွေတင့်ကိုတင်အထင်မသေးနဲ့ဒါဝိတ်ကသူ့ကိုသူအထင်မသေးဘူးသူ့ကိုသူအထင်သေးတော့သူ့ကိုသူအထင်မသေးဘူးနောက်ဆုံးရှင်ဘုရင်တော့အထင်သေးတော့သူ့ကိုသူအထင်မသေးဘူးမိတ်ဆွေကျမအပေးချင်တယ်တင့်ကိုလူကြီးတွေကအထင်သေးကောင်းသေးနိုင်လိမ့်မယ်တင့်ရဲ့အထေးတွေကတင့်ကိုအထင်သေးကောင်းမြန်မာလူမျိုးအလုတ်သမားအထင်သေးကောင်းသေးလိမ့်မယ်ဒါပေမဲ့တင့်တင်တော့လုံးဝအထင်မသေးနဲ့ဟာလေလုယာဒါဝိတ်ကကြည့်ပါသူလောက်လွဲလေးပဲလွဲတက်တဲ့ရကတတိုင်းပြည်လုံးကိုကယ်ခဲ့တာဖြစ်တယ်တင်းရဲ့စုဂျီစုတသေးလေးကတတိုင်းပြည်လုံးကောင်းကြီးဖြစ်စေနိုင်တယ်တင်းရဲ့အသက်တာထဲမှာတင်းလောက်တက်တဲ့အရာသေးသေးလေးကကဘာတစ်ခုလုံးကောင်းကြီးဖြစ်စေနိုင်တယ်ဟာလေလုယာအမေဒါကြောင့်မို့ကိုကိုကိုအထင်မသေးပါနဲ့ကိုကိုမထိမမပြုတ်ပါနဲ့ပြီးတော့ကျွန်မအားပေးချင်တယ်တင်းဟာကြီးမြတ်တဲ့အရာတွေကိုတက်ဆွမ်းနိုင်တဲ့သူဖြစ်တယ်ฮาเลลูยาอาเมนยินดีถ้าจอมโลกุกุโกตีบากุกุโกตีบาดาวิดองมาลุงเหงเลยဖြစ်ပေမဲ့တတိုင်းပြည်လုံးကဲနိုင်တင်းနဲ့ကျမတို့လည်းကျမတို့တိုင်းမိတဲ့လူမျိုးကဘာကိုကဲနိုင်နေฮาเลลูยาอาเมนဒါကြောင့်မို့မိတ်ဆွေတင့်ထဲမှာရှိတဲ့စုဂျေစုတေးတေးလေးတွေကိုမထိမမြင်မပြုတ်ပါနဲ့နောက်ဆုံးမှဒါဝိကပါပြောလဲဒီနေ့မင်းငါမိရဲ့ကောင်းငါဖြတ်မယ်နေ့ကောင်းငါဖြတ်ပြီးငက်တွေကိုကျွေးပလိုက်မယ်ฮาเลลูยาခွေးစာကျွေးပြစ်မယ်อาเมนအဲ့လိုပြောတဲ့ခါမှာဆ ्याम ဆာရာပြောတဲ့စကားတခုရှိရယ်။ဒါဝိတ်ကဂေါလက်ကိုလေဖြက်လေဖြက်မယ်လို့ဒါပြောတာသူ့မှာစက်တူနီလေးရဲ့ဓာတ်တော့မရှိဘူး။အားလုံးတိပြီးသားဖြစ်တယ်။ဟုတ်တယ်မလား?
မိတ်ဆွေတင်မကျမပြတင်မရှိတာမရှိတာကိစ္စမရှိဖះမရှိတယ်ဟာလေလုယာဆရာရင်းဟပ်ပုန်ကြီးပါပြောလိုက်ကျွန်တော်အိတ်ကတဲ့ပတ်စံနဲ့ကျွန်တော်ကွန်ဖရင့်နေလို့မှာဖះအိတ်ကတဲ့ပတ်စံနဲ့ကျွန်တော်ကွန်ဖရင့်နေလို့နေတာဟာလေလုယာအကျွန်တော်တင်နှစ်ဖြန်အတွက်ရန်စိတ်မပူနဲ့အနာကက်အတွက်ရန်စိတ်မပူနဲ့ဖះခင်တာဝန်ယူပေးမယ်ဖះခင်တင်ကိုကောင်းချီးပေးမယ်ဟာလေလုယာဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေဒီကာလဟာဂျန်စီလူငယ်တွေတင်ဂျိုင်းယန့်ခင်လာဖြစ်ဖို့ဒီကာလတင်တင်ယူနေရကာလဖြစ်လိမ့်မယ်အခုဒီဂျန်စီမှာလာတဲ့အရာနှုတ်ကပတ်တော့နားထောင်နေတဲ့အရာကလေအလကားမဟုတ်ဘူးနော်အခုဒီနားထောင်တဲ့အရာကတင့်နားမှာဝါလာယုံကြည်ခြင်းဖြစ်လာတာဟာလေလုယာဒါကြောင့်တင့်ယုံကြည်ခြင်းစကားကိုများများနားထောင်ဖို့လိုတယ်ဟာလေလုယာအမေယနေ့အခုကာလတင့်ကိုဖျားခဲ့ပြင်ဆင်ရကာလ train နေတဲ့ကာလဖြစ်တယ်ဂျန်စီမှာတရားဟောချက်လာတာတင့်တင့်ယူနေတာဖြစ်တယ်ကျမကိုကိုမြင်တယ်အခုကျမကြောင်းတက်နေတယ်တချို့တွေသိပါလားကျမမနှက်ထပြီးကြောင်းပွားနေပြီအဲကျမဘာကိုမြင်လဲဆိုကျမပြောတယ်အခုကျမအသက်32နှစ်ရှိပြီဟုတ်တယ်နော်အားလုံးတည်ပြီးသားဖြစ်တယ်ဟာကျမမတည်ရင်နော်23နှစ်လို့ပဲ16နှစ်ဟုတ်ပါနော်အာ16နှစ်ဟုတ်ပါဟာလေလုယာအာမင်အခုကျမကပြောချင်တယ်မအခုကျမကျောင်းတက်တက်နေတဲ့အရာကကျမလကားမဟုတ်သူများတွေကကျမပြောမှာပေါ့ဟာဒီဆရာမကျောင်းတက်တာချိန်ကုန်နေဘာဖြစ်တယ်ညာဖြစ်မနော်လူတွေကကျမတို့ reasons အမျိုးမျိုးပြောတယ်တိုက်တဲ့အမျိုးမျိုးပြောတယ် whatever they say It's okay. They can suggest us, you know. ဟုတ်တယ်မလားဒါပေမဲ့ကျမကိုကျမခံယူထားတဲ့အရာကပါလေဒီလားဖခင်ကလာမဲ့9နှစ်10နှစ်တော့ကျမပြင်နေတာ Hallelujah. Hallelujah. အမေလာမဲ့9နှစ်10နှစ်မှာတင်ကျမဒီလိုပုံစံမြင်မလို့မထင်နဲ့ Yes. ကဘာပတ်တော်မှာ Hallelujah. အခုကအာရှထဲမှာပဲနေသေးတယ်ကျမဖခင်ခင်ပြောကိုရောတမိတုံးတာနေသေးတယ် Hallelujah.ဒီနေ့ကောင်းကြီးရတယ်ယေရှုတော်ပဲ hallelujah amen နေ့တိုင်းကောင်းကြီးရတယ်ဒါတော့ကြွားဖို့လိုတယ်ဂျန်စီတွေ hallelujah amen အဲ့ကျမအပေးချင်တယ်ဒီကာလတင်တင်ယူဟာကာလဖြစ်လိမ့်မယ်ဒီအချိန်မှာတင်ဟာဒါဝိဒ်လိုပဲတိုးချောင်းတဲ့ကာလဖြစ်ကောင်းဖြစ်နေကိုလည်းနဲ့မတွေ့ရတဲ့ပဲတိုးချောင်းတဲ့ကာလဖြစ်ကောင်းမယ်တင်ရဲ့တင်းငယ်တဲ့ကောင်းတဲ့အချင်းတင်းငယ်တဲ့အရာတွေကိုတိတ်တိတ်ချာချာ practice လုပ်ပါ hallelujah ဖယားကတင်မှာရှိတဲ့အရာကိုတင်ကိုဖယားကအပေါ်ကိုထုတ်ပြလိမ့်မယ်အမေအဲ့တော့ဂျန်စီလူငယ်တွေယုံကြည်ခြင်းဆိုတာကကျမတို့တရမှာဖခင်အထင်မှာတင်ယုံကြည်ရတာတင်လုံနိုင်တာတတိယလေးပဲဖြစ်ကောင်းဖြစ်နေမယ်ဒါမဲ့တင်ဟာလူပေါင်းများစွာကောင်းကြီးဖြစ်စေမယ်အာမင်ကျွန်မဒီကာလဟာတင်ဖျားเจ้าမှာလာတာအလကားမဟုတ်ဖျားတခင်တင်ကို train နေတာဖြစ်တယ် hallelujah အမေ training ကာလမှာတင်ဟာလေတက်လုံကောင်းအောင်လုပ်ဖို့လိုတယ် training ကာလမှာတင်ဟာပြင်းပြင်းထန်ထန်မလုပ်ထိုင်တကယ်တိုက်ပွဲကြနေကြားလိုက်မယ်အထရနေကာလာမှာကျွန်တော်မပြေးမရပဲကျွန်တော်ကြိုးစားဖို့လိုတယ်ကျွန်မလည်းအခုဂျန်စီပြီးတော့အင်စာတော့လုပ်ရအောင်မယ်Hallelujah. မနေ့ကလည်းကျမ home set တော့ပြန်လာညအင်စာပြန်လုပ်နေတာ။ကျမလည်းညတိုင်းအင်စာလုပ်ရတယ်။ subject က၅ခုနဲတာမဟုတ်။အားလုံးကစနေဆိုကို့မှာနော်စာနဲ့ဝေးနေတာ73နှစ်74နှစ်လောက်ရှိနေပြီ။အခုမှ beginner ပြန်စနေရတာ။လွယ်တော့မလွယ်ဘူး။ဒါကျမအားပေးချင်တယ်။ကျမမပြေဘူး။ဒါငါလာမယ့်9နှစ်10နှစ်တော့ငါပြင်ဆင်ရမယ်။အသက်16နှစ်ကလေးကနေကျမအမှုတော်ဆောင်ခဲ့တာ။ကျမပြီစကခဲ့တဲ့အရာကကျမအသက်30မှာနေရာတစ်ခုရောက်လာပြီဒီ30အရွယ်မှာကျမပြင်ဆင်တဲ့အရာကလာမဲ့35နဲ့အသက်40မှာကျမနောက်တစ်ဆင့်သွားဖို့ဖြစ်တယ် hallelujah အဲ့ချန်စီလူငယ်တွေအခုဒီကာလမှာမပြေးမနဲ့ကိုကိုကို train ဖို့လိုအပ်တယ် hallelujah ကိုကိုကိုဖိနှိပ်ဖို့လိုအပ်တယ်ကိုကိုကိုပြင်းထောင်တင်လုပ်ဖို့လိုအပ်တယ် hallelujah သူများတနိုင်စာချက်တင်နိုင်စာချက်ပါသူများလောက်တလုံးတနိုင်လုံးတင်နိုင်လုံးပါHallelujah. သူများကြည်တဲ့တပုတ်တစ်ခါပဲတင်းတင်းဆဲခါတီးပါအလွတ်မျက်စိမိတ်ပြီးတင်းအောင်လုပ်ပါ Hallelujah. သူများတစ်ချင်တပုတ်ဆိုရင်တင်းရတာအတန်လေးမျိုးနဲ့ခွဲဆိုနိုင်အောင်ကြိုးစားပါ Yes. Hallelujah. ပို့ပြီးမှတင်းကိုတည်းအရှိန်တင်ရမယ် Amen. ကျမလက်ချာဆရာမပြောတယ်နင်းနဲ့မောပြီလားတဲ့၃နိုင်စာဖတ်ရတာဆိုတော့၃နိုင်စာဖတ်နင်မအစ3နိုင်အချိန်ပေါ့နော်3နိုင်အချိန်အဲ့ဒါ तू ကကျမတနိုင်ခွဲတော့ကျမစာဖတ်ရဖတ်ပြီးတော့ तू ကကျမဘာပြောဆိုနင်လိုက်နိုင်သေးလားတဲ့ဟို are you tired so i'm no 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 i'm not tired i'm very active hallelujah amen ကျမပြောချင်တာ तू ကမောပြီလားမင်း तू ကနားပေးမှာကျမမနားဘူးငါနားဖို့ကြောင်းလာတာမဟုတ်ကားခါတွေကုန်ခံပြီးလာတာတင်ယူဖို့Hallelujah. Amen. No, no, no. နားရဲဆိုငါဘောကောင်းခင်မှာပြီးနားရမှာ Amen. မြန်မြန်တင်ယူဖို့လိုတယ် Hallelujah. အင်္ဂလိပ်လိုမြန်မြန်ဟောချင်နေပြီ Amen. ကျမအားပေးချင်တယ်တင်းကိုတင်းလို့မ train လေ Hallelujah. တချို့နားမောပြီလားဆယ် How you morning? I'm so tired. အရင်နှွဲမနေနဲ့အရင်နှွဲစက်တက်တဲမှာတင်နေလို့မရအောင်အရင်နှွဲတဲ့လူကအချောက်ပဲနှွဲတာ Okay.
စက်တက်တဲ့ဘေးချင်းမှာနှွေမဲ့တယ်လို့နေနေတွေ့ဘူးလားတခါတည်းတတိနဲ့တခါတည်းအားနဲ့မန်းနဲ့နေတာတင်းတော့ဒီလိုမျိုးတွေသဘောကျတယ်နော်အချောက်တွေနှွေ့နှွေ့တွေသဘောကျလားဟုတ်ယန်ဒီအောင်ချိုက်ဦးတယ်ကျွန်အားပေးချင်တယ်အားပေးချင်တယ်ကိုကိုကိုထရိမာအမေသူများတနိုင်စာချင်းတင်းတနိုင်ကြည့်သူများကျန်းစာတစ်ခါဖတ်တင်းဆယ်ခန်းဖတ်ဟာလေလုယာကျမဒီညနေပြန်လာကျမတကယ်အရင်အိတ်ချင်တယ်အရင်အိတ်ချင်တယ်ဘာလို့ကျမပြင်ပန်းနေတယ်မနေ့ကစောရနေတာမနေ့ညလည်းကောင်းကောင်းမအေးရအောင်အေးမဝအောင်ဒါပေမဲ့ကျမဘာလို့လဲမရအောင်ငါတရားဟောချက်ပြင်ရမယ်ဂျန်စီမှာငါတရားဟောရမှာစက်ကတ်တယ်အိမ်မှာနော်နိုင်ဝတ်တနိုင်ဆူတောင်းနေချောပါစားနေအမေပြည်ရီမိုးချိုးတဲ့ပြင်စင်တယ်လာတာဖြစ်တယ်ကျမမအေးဘူးမနာအောင်ဒီနေ့မှာငါနားငါရှုံးတော့မှာပေါ့ဒီနေ့မှာလူတွေကအများကြီးကောင်းကြည့်ပေးရအောင်ပါ hallelujah live ကနေကြည့်ရလို့ကျမ honor လုပ်ရမယ်ဒီမှာအချိန်ပေးပြီလားလို့ကျမ honor လုပ်ဖို့လိုတယ် hallelujah ဒီလူတွေကကလေးတွေမဟုတ်ဒီလူတွေကတည့်ရကြ giant killer တွေဖြစ်တယ် hallelujah အမေဒါကျမတင့်ကို honor လုပ်တယ်ကျမမနာအောင်ကျမဆုတောင်းပေးတယ်တင့်တို့ hallelujah တရားဟောချက်ကောင်းကောင်းပြင်တယ်ကျမဆက်ကတ်တာဖြစ်တယ်ဒါကျမအားပေးခြင်းနဲ့ဒီနေ့ဒီချိန်မှာနားဖို့ရမ်းမစင်စားနဲ့ဒီချိန်မှာပို့လို့ဖို့စင်စားဒီချိန်မှာပို့ဆက်ကပ်ဖို့လို့ hallelujah အမေငေးတဲ့ချိန်မှာတဲလိုမျိုးမ train ဆိုတာတက်ကြီးနေဘာမှမလုပ်နိုင်တော့ကျမတို့အားလုံးတည့်ရမှာ30သုံးလို့ကောင်းတဲ့အရွယ်တဲ့40လေးလံလာပြီတဲ့50အငားလိုပြီတဲ့606ကတ်သွားပြီတဲ့တင်ပေရရောက်နေလဲကိုကိုမေးကြည့်အဲ20ဆိုတော့ ਨੇ တတ်တာလေးတဲ့မကြခင်20လို့ပြောတော့မကြခင်နေဟိုနဲ့ဒီနဲ့ ਨੇ 30ရောက်သွားတာဟုတ်တယ်မလားအခု30ရောက်တာနီးနေလို့ဆိုသဘောပေါက်ပြီလေကျွန်တော်ပေးချင်တယ်အောင်မြင်နေစွာလေအခုခရီးအောင်မြင်ရမှာနော်အောင်မြင်တဲ့ခုရအောင်မြင်ရမှာ။ဟိုတင်မှာရှိတဲ့သေးငယ်တဲ့ဆုကျေးဇူးကိုယနေ့ကျွန်မအားပေးခြင်းနဲ့ specialist ဖြစ်အောင်လုပ်ပါ။အရင်တော့ကျွန်မလည်းတော်လိမ့်မယ်။ဒါပေမဲ့ကျွန်မပြောပြခြင်းနဲ့တင်လုပ်တတ်တဲ့အရာကိုဗျာများ practice လုပ်။ကျွန်မတရားဟောတတ်တယ်။အဲ့တော့ကျွန်မတရားဟောချက်များပြရတယ်။တရားဟောချက်များနားထောင်ရတယ်။တရားဟောချက်ကိုအမြဲတမ်းရေးရတယ်။ devotion ရေးရတယ်။တရားဟောချက်ပြရတာကျွန်မလုပ်တတ်ရအောင်ကျွန်မပိုကောင်းအောင်လုပ်တာ။ပြီးဆိုတင်ပါလို့တဲ့ဂီတာတီးတတ်တာ၊သင်းဆိုတတ်တာလား၊စာရေးတတ်တာလား။တင်ပါလို့တတ်တယ်။ဒီအရာကို professional ဖြစ်အောင်လုပ်ပါ။ဖျားကန်တင်ကိုယနေ့ဒါဝိတ်ကဲတို့ဖျားကန်တင်တောင်းချင်တယ်ဟာလေလုယာအမေဒီအချိန်မှာပြင်းနေလို့မရဒီအချိန်မှာပို့ဆက်ကရမှာပို့ကြိုးစားရမှာဟာလေလုယာအမေဘေးရလပြနေအစတရားတော့ကြိုးစားရမှာဟာလေလုယာအမေဘေးရလပြနေအစတရားတော့ရှိန်တင်မို့လို့ရဟာလေလုယာဟာလေလုယာ Thank you Jesus အမေဒါကြောင့်မိတ်ဆွေအားပေးပါစေဒီနေ့မှာတင်အရှိန်ပြန်တင်မို့လို့ပါအမေယနေ့နောက်ဒုတိယချက်ပြောပြီးကျွန်မဆုံးတက်ချင်တယ်ရမလားအာအများကြီးပြောစရာရှိတယ်ကြော်လိုက်အောင်မယ်ဟာလေလုယာအာမင်ကဲကျွန်တော်တို့ကြည့်အောင်ယောဟန်ခန်းကြီး17အငယ်41ကနေ42ရသေးလားရပါတယ်ကဲကျွန်တော်တို့ကဖတ်ယောဟန်ခန်းကြီး17အငယ်41ကနေ42ကျွန်တော်တွေ့ဖတ်ရအောင်ကိုယ်တော်ဒီအာမင်ဒီဖြစ်ပြအားလုံးတည်တည်ပြီးသားဖြစ်တယ်လာဇရုကသေသွားတယ်ဘယ်နေရရှိပြီလဲရှခလာပါစေဘယ်နေရလဲဘယ်နေရလဲတချို့နှချောင်းဆိုနှချောင်းပြောနေမှာဆိုလို့နော်အင်းမအင်းလိုက်ပါဟာလေလုယာအာမင်ဘယ်နေရလဲလေးရအာမင်စဉ်းစားကြည့်လူတယောက်လေးရတိတ်သွားပြီဆိုရင်လေနှခေါင်းကနေပီတွေထွက်လာတယ်မျက်လုံးတွေကမဲသွားပြီဘိုက်ကဆူလာရင်ဆူလာမယ်မဟုတ်ရင်ပြားရင်ပြားတော့မယ်ဟုတ်လားပီလက်သေးတွေကပုတ်သွားမယ်ဟုတ်လားပီနားတွေပါဇက်တွေနဲ့ပီတွေထွက်လာပြီโอเคစင်စားပြီးတော့ကြောက်တယ်ဟုတ်လားစင်စားကြည့်နော်လူတယောက်တေးပြီးဆိုလေးရကြပြီးဆိုအဲ့ပုံစံသွားကိုသွားတယ်တေးပြင်ပိုင်းမှာ body skin ဘလောက်ပဲလောလောတေးရင်အဲ့လိုပုံစံပဲအားလုံးကဟုတ်တယ်မလားဟုတ်တယ်နော်ပြောမယ့်ဆိုလာဆိုတေးတာလေးရရှိပြီအဲ့ဒါကိုယေရှုကဘာလုပ်လဲသူဆုတာတောင်းတာ sorry ယေရှုကဆုတောင်းတာလာဆိုအတွက်ဘာပြောလဲဆိုတော့ကိုယ်တော်တဲ့ကျွန်ုပ်ဆုတောင်းတယ်မနော်အငယ်40နှစ်မှာရေးထားတယ်ကိုတော်ဒီအကျွန်ုပ်စကားကိုအစင်မပြတ်နားထောင်တော်မူကိုကျွန်ုပ်တိပါ၏နမနဲ့ယုံကြည်ခြင်းကပါလေဆိုရင်ကျွန်မတို့ဆုတောင်းတိုင်းဖရားလုပ်ပေးမလို့ယုံရမယ်ဟာလေလုယာတင့်ပစကပြောတဲ့အရာတိုင်းဖရားငါကိုကျေးဇူးပြုပေးမယ်လို့ယုံရမယ်
မတို့လူတယောက်တော့မှလေကျမတို့ပြောမလားအာအစတာရေရေဘူးလေးယူပေးနော်ဆိုရင်အာချစ်ချင်းလုပ်ပေးရတဲ့လူတယောက်ကိုကျမတို့ request လုပ်တယ်ဆိုချစ်ချင်းမလုပ်ပေးဘူးလားလုပ်ပေးတယ်ဖယားဆိုအိုက်တပ်ပို့လုပ်ပေးတယ်အာမင်ကျမတို့အဲ့ဒါကိုတီးတော့တီးရနော်တစ်ခါမှကျမတို့မတုံးအာပေးပြရစီတုံးပါဒီဒုတိယတစ်ခုကတင်းငယ်တွေကတင်းပါဇက်ပထမတစ်ခုတင်းငယ်တွေက skillဒီတခုဒုတိယတယုံကြည်ခြင်းထားမှာတင်း mount ပါဇက်ခနာကိုမာလီရှာနဲ့ပါဇက်ဆိုတော်တော်သေးတယ်ဒါပေမဲ့ဒီရှာနဲ့ပါဇက်ကတော်တော်ထတ်တယ်ဓာတ်ထပ်ပို့ဆိုးတယ်တချို့စကားလုံးတွေကလူကိုတခါရင်နှစ်ချမ်းတုံးချမ်းခွဲလိုက်တယ်လို့ပဲဟုတ်တယ်မလားကျမပါအပါဝင်မယ်တခါခါကျမစကားပြောရင်လူကိုဓာတ်နဲ့ခုတ်ပလိုက်တယ်လို့ပဲဟုတ်တယ်မလားတင်းတို့လည်းလို့ပါပဲမသိရင်ကျမပဲပြောတယ်လို့ပါလို့လို့နဲ့ဟုတ်တယ်မလားဟုတ်တယ်နော်ပြောချင်တဲ့တဘောကပဲကျမတို့ပါဇက်ကတကူပါတယ်ပါစတာခရစ်ကပါပြောလဲကျမတို့ပါဇက်နဲ့ပြောထွက်တဲ့အားလုံးက element ကျမတို့ပြောရတဲ့စကားအားလုံးကအကောင်ဖြစ်လာတယ်အကောင်ဖြစ်လာလို့ဟိုဂေါ်စီလာအကောင်ပြောနေတာမဟုတ်ပြောချင်တဲ့တဘောအဆိုင်အခဲတက်ရှိဖြစ်လာတယ်ဆိုတာသိစေချင်တာချားဟဲ့လား Did you get it? Yes Did you get it? Hallelujah. Amen. ကျွန်တော်ပြောရတာပါစတာခရစ်ကပဲကျွန်တော်ပြောရစကားတွေ element ဖြစ်လာတယ်အဆိုင်ခဲဖြစ်လာတယ်အသက်ဝင်လာတယ်ဆိုတာကျွန်တော်သိဖို့လိုတယ်။ဒါပေမဲ့ကျွန်တော်လည်းအဲ့ဒါကိုတီးပြီးကျွန်တော်တို့ဆုလည်းမတောင်းမိစေဆုမတောင်းတော့လေမိစေဒီယုံကြည်ခြင်းမရှိတာပဲ။ကျွန်မခဏပြောတယ်ဖယားနဲ့တူတဲ့ဆုကိုတောင်း Amen. ကျွန်မဖယားစီလာပြီးတငယ်ချင်းလောက်တော့မှကျွန်မတို့ယုံကြည်ခြင်းသိမရှိဘူး။တငယ်ချင်းစီမှာပတ်စံချိလိုက်ပို့လွယ်ပါတယ်ဖယားစီဆုတောင်းကြတယ်No, တင်းဆူတောင်းရမယ်။ Hallelujah. Amen. ကျမတို့ကတခါခါကြာအဲ့လိုမျိုးရန်သွေးတတ်တယ်လေနော်။လူငယ်တွေဆိုပို့ဆိုးရတယ်။ကိုကိုကရန် depends လို့ငါလုံနိုင်တယ်ငါစူးစားနိုင်တယ်ငါ smart ဖြစ်တယ်ငါလုတ်တတ်သေးတယ်ဆိုပြီးကျမတို့ကျမကိုရန် depends ဖယားကို depends လုပ်ပါ။ယေရှုကဖယားဖြစ်တယ်သူထားလို့ပြောရင်လာစုထားလာမှာပဲ။ဒါပေမဲ့ तू ကဖယားစီဆူတောင်းပြတယ်။အဲ့ဒါပါလေကျမတို့သင်ပေးတာမဖြစ်နိုင်တဲ့အရာတွေပေါ်မှာကျမတို့ရဲ့နှုတ်ကနေပြီးမှအလုပ်လုပ်ဖို့လိုတယ်။ Hallelujah.ပေအရာကတင့်ဘဝမဖြစ်နိုင်တဲ့အရာဖြစ်နေလဲပေအရာကတင့်ဘဝကိုမဖြစ်နိုင်မဖြစ်သေးတဲ့အရာတွေဘာတွေရှိနေလဲပေအရာကတင့်ဘဝနာကကို block ဖြစ်နေတဲ့အရာရှိတယ်တင့်ပါဇက်ကိုအလုံးလုံးပါမြန်မြန်ဆုတောင်းမှာရှာခါလာပါစေတေတေတေ hallelujah မြန်မြန်ပြောပါကျွန်မကားစီရှာခါလာပါပါပါကားမှာထမင်းစားပြီးနောက်ရင်ရှာခါလာပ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 ါ hallelujah မိစေတိညာလာပါလာပါလာပါကြည့်ပါဇက်ကလာပါလာပါလာပါတဲ့Hallelujah ပြောချင်တာကောင်းတဲ့အရာအားလုံးလာမယ် Hallelujah အာမင်မြမြဝန်ခံမဝန်ခံလို့တင်မရသေးတာ Many come Amen Amen ပြောလေချစ်ချစ်ပြောတယ် Many come ဝန်ခံမှာ Blessing come Blessing comes a blessing land Hallelujah အာမင်ဝန်ခံမှာ Highly favor come Hallelujah တင်ဘဝမှာတင်ပါမြင်ချင်လေခေါ်ပါဖယားကိုခေါ်ပါဖယားထူးတယ်ဖယားခင်မြတ်တယ် God answer daily ဖယားကအမြဲတမ်းနေ့တိုင်းမှာအမြဲတမ်း reply လုပ်တယ်ဖယားဖြစ်တယ်တင်တင်တဲ့ message တစ်ခါပို့ပြီးဟိုက message မပို့တော့တဲ့ဟေးဖယားလဲလို့ပဲနေမှာမထင်နဲ့ hallelujah တင်ရဖယားရဲ့ favorite person ဖြစ်တယ်ပြောကြအောင် God favorite person hallelujah ပြောကြအောင် I'm favorite personမိစေတင်တိရတင်ဖရားရဲ့ favorite person ဖြစ်တယ်မိစေတင်ဖရားရဲ့အချစ်ဆုံးဖြစ်တယ်တင်ဖရားအသေးဆုံးဖြစ်တယ်ဘုရားလူပြန်တင်ဖရားအသေးဆုံး hallelujah မိစေ message တွေအများကြီးရှိရင်ဖရားတကယ်တင်ကိုအရင်ဦးစားပေးပြန်မှာစိတ်ချအထူးတပည့်ဂျန်စီစားဝဲလာလို့ဦးစားပေးပို့ပြန်မှာ hallelujah ဘာကြောင့်တင်ဖရားပို့ချိန်ပေးလို့တင်ဖရားဦးစားပေးလို့ဖရားဦးစားပေးစင်းထဲမှာတင်ပါတယ် hallelujahတချို့ကဦးစားပေးစင်းထဲမှာမပါဘာကြောင့်လဲဆိုတိလာသူတို့တွေအယံတခါတရီပဲလာလို့ဂျန်စီပုံမှန်လာလို့တင်ဟာ favorite person ဖြစ်တယ် hallelujah တင်ဦးစားပေးစင်းထဲမှာပါတယ် hallelujah ပြောချင်တာဦးစားပေးစင်းထဲမှာပါတယ် hallelujah အာမင်မိတ်ဆွေလူရဲ့ဦးစားပေးစင်းထဲမှာပါဖို့မဟုတ်ဖခင်ရဲ့ဦးစားပေးစင်းထဲမှာတင်ပါဖို့လိုတယ် hallelujah အဲ့တော့ယေရှုဆုတောင်းဘာဖြစ်လို့ဖခင်ကချစ်ချစ်လို့ပေးရလဲတိလာခမီးတော်ရဲ့အသေးဆုံးကယေရှုဖြစ်နေလို့Hallelujah. မင်းမိတ်ဆွေတင်းနဲ့ကျမတို့ဖခင်အသေးဆုံးနေဖြစ်တယ်။အဲကျွန်တော်တို့ဆုတောင်းဖခင်ပေးမှာ။ဒီယုံမှာတင်ဆုတောင်းဖခင်ပေးမယ်။ကျမအခုကြောင်းတက်တဲ့ခါမှာကျမကြောင်းစီအရန်များတောင်းကြော်တယ် ringgit နော်။တရားနေအောင်မို့နော်တောင်းကြော်တယ်။အခုပထမအတုပ်ပဲပေးရတာမှာတောင်းကြော်တယ်လာက။အဲနဲ့ကျမတွက်ကြည့်တယ်။ကြောင်းတက်တတ်တယ်ဆိုတော့တက်ကိုကားခအတော့ပြန်တယ်နေ့လဲစာတနက်စာပဲကျမတွက်50 ringgit ကုန်တာ။
ဟုတ်လားအရက်20ပဲတွက်တာတလမှာရက်20ပဲလေးပတ်ပဲတွားမှာဆိုရင်ကျမတွက်တာတရက်50ဆိုရင်ရင်းကြီးဘယ်လောက်ဖြစ်သွားလဲလားတထောင်โอเคကားခါနဲ့နေလဲစားတာတထောင်ကျမအိမ်မှာကျမနေစိတ်စားစီအားလုံးတွက်ကြည့်ကျမရတာနဲ့ဘာမှမဆိုင်ဘူးပါမမဆိုင်အကျမဆူတောင်းနဲ့အမလေးကိုတော့ကာခတဲ့ယုံကြည်ခြင်းထထားရအောင်မယ်ဒါဖျားတကယ်ကျမအလင်းတစ်ခုဖွင့်ပေးတယ်အဲ့ဒါပါလေနင့်ကြောင်းလာခတော့မှဖျားတကယ်အမောင်တောင်းကြောထောက်ပတ်မယ်နင့်ကာခတော့ဘာမှပြောစရာမရှိဘူးဟာလေလုယာအမိုက်တောင်းကံပလိုက်တို့လိုပဲဘာမှပြောစရာမရှိဘူးကြီးစုတော့ပဲဒီနေ့ပဲ ringgit ထောင်ကြောပတ်စံဝင်တယ်ဟာလေလုယာစိတ်မကောင်းအဲ့လည်းအရန်ကောင်းတာအဲ့လိုမဝင်ခံတော့စိတ်အရန်ကောင်းတာHallelujah. အခုပဲလက်တင်တတ်ခုပဲဖျားကြောင်နေလာခရရအောင်မကြသေးဘူးတခါလေကောင်းချာထောင်ကျော်ရပြီ။နင်တို့မနာလို့ဖို့လို့ရတယ်။နင်တို့မနာလို့ဖို့လို့ရတယ်။ဆဲတော်မပြေသေးကောင်းကြီးရောက်နေပြီ။ဘာကြောင့်လဲ။ဖျားပေါ်မှာတင်ယုံဖို့လို့ရတယ်။တင်ပါဇက်သေးငယ်တဲ့ပါဇက်ကိုတလုံးလုံးဖို့လို့ရတယ်။တင်ပီတင်ငယ်ပါဇက်ကိုပိတ်ထားဖျားရှိမှတော့မစွာအောင်။လူတွေရှိမှလိုက်စွာနေတာဘာထူးမှလဲ။အာမင်ဖယားရှိမှအော်ရမယ်ဖယားရှိမှတင်ပြောရမယ်ဟာလေလုယာကိုရချနောကောင်းချီးပေးပါကိုရကောင်းချီးမပေးလို့မရအောင်ကိုရကောင်းချီးပေးပါဆုတောင်းရမယ်တင်ဆုမတောင်းလို့တင်အခုချိန်ထိနောက်မှာပဲကြံခဲ့တာဘယ်နှခါများတင်ဘယ်နှနာရီများတင်ငွေကြီးအတွက်ဆုတောင်းမှုလဲပြောတလမှာ9ရက်လောက်တင်ငွေကြီးအတွက်တိတန်ဆုတောင်းမှုလားပြောဒါကြောင့်မလို့တရက်လုံးလုံးမှ50 60ရနေတာလေညီမလေးတို့မောင်လေးတို့ရေ Hallelujah အဲဆုတောင်းပါ Amen ဖခင်ကောင်းချီးပေးဖို့ဆုတောင်းမိတ်ဆွေတင်းတီးတာလူတွေကသင်ကိုပေးချင်နေတာဒါပေမဲ့ဒီမတောင်းလေလို့ကောင်းချီးတင်တာမှလာဖို့အရှိန်ယူနေတာဟာဒီလိုလာချင်နေဒါပေမဲ့နေရာမတောင်းတော့လေဟိုကလာချင်နေတာဒါပေမဲ့ပိတ်နေတာမိတ်ဆွေတင်းတောင်းလို့တင်တောင်းလိုက်တာခါရဲဘောလုံးကတင့်စီဆိုက်ဆိုက်မဲမဲရောက်လာလို့ပဲတုံးရောက်လာပဲဟာလေလုယာဦးအောင်ကကောင်းစီတော်များလားဖြစ်သွားမှာတချို့မတောင်းတောင်းပါမဖြစ်နိုင်တဲ့စုကိုတောင်းပါဒီအရာကယေရှုကကျမတို့ပြတာမဖြစ်နိုင်တဲ့စုကိုတောင်းတာလူတယောက်လေးရဲ့သိပြီဆိုဘလို့ထလာမလဲစဉ်းစားကြည့်အဲ့ပုတ်တဲ့လက်တွေမျက်စိအားလုံးကသွန်းနေအော်တိုပြန်ဖြစ်သွားတာဘယ်လိုလဲတော့မသိဘူးကျမတို့ transformer ကားတွေကြည့်တာများသွားလို့လားမသိဘူးနော်ဖူးလို့ဆိုတော့နောက်ဆုံးမျိုးပြန်ပြောင်းသွားအားပေးခြင်းနဲ့ဖယားတခင်စီပါကျမတို့တောင်းနေဆိုဖယားတခင်လှုပ်ပေးနိုင်တယ် hallelujah amen ကျမဆုတောင်းနေကျမလေးကြီးစုတော့ကြောင့်လက်တိုင်းမှာကျမလေးဖယားတခင်ကျမကိုတသက်ကောင်းကြီးပေးတာရှိတယ်အတင်းတော်မှာရတဲ့အမောင်ကအရင်နေတယ်ကျမရဲ့အိမ်လာခါနဲ့ဆေဖို့နမို့ပေးရင်ကုန်ပြီကျမဆေဖို့နမို့ပေးတာကုန်ပြီဒါပေမဲ့ကျမရဲ့လတိုင်းမှာကျမတုံးနေစေကျမအဝတ်စားကျမစားတာတောက်တာအဝတ်စားလည်းမထပ်ဘူးအမြင်နဲ့အစ်တတွေဝတ်တာနည်းနည်းတော့ချွာလိုက်အောင်မယ်ဟာလေလုယာမယ်မပြောချင်တယ်ပေါ့ကျမဘာဖြစ်လို့ကျမလိုမျိုးသွားနိုင်နေဆူတောင်းလို့တချို့တွေကလင်များရှေ့ဆိုနေရောက်အားနေဆိုတော့နည်းအဆင်ပြေပါတော့ကိုရီးယားတော့ဖျားအားပဲဟာလေလုယာအာမင်ပြောချင်တဲ့တဘောကသင်ကိုမြင်စေချင်တဲ့လူငယ်တွေအာမင်အဲကျမလို့ဟဲ့ငါတို့စင်ငယ်ဆိုမလုံနိုင်ဘူး no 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 noYou can be a greater. Hallelujah. Then တယောက်တည်းလည်းတင်မတက်ရနိုင်နဲ့။တင်တယောက်တည်းလည်းကြီးမြတ်နိုင်နဲ့။ကျမ်းစာထဲမှာကြည့်လိုက်ဒါဝိဒ်ယောသက်ဒန်ယေလကြည့်လိုက်။တိုင်းတစ်ပါးမှလာပြီမဲ့လေ။တာမန်ပုံစံပဲလာခဲ့ပြီမဲ့အစုံးမှအားလုံးက great man တွေပဲ။ကျမတို့လည်းလို့ဖြစ်ဖို့လိုတယ်။တချို့ဒီမှာဆိုရင်မိဘတွေရှိရလူတွေညီကိုမောင်မတွေရှိပူရာအောင်မြင်တဲ့နဲ့။အာမင်ပူရာအောင်မြင်တဲ့နဲ့။ကျန်းစာထဲမှာတယောက်တည်းနေရလူတော်မှာအကြီးဆုံးထိတ်နေရတယ်ရောက်ပြီးမှမိသားစုတွေမောင်နှမတွေပံ့ပိုးပေးရလို့ကူညီပေးရလို့တယောက်နဲ့တယောက်မျိုး support ပေးရလို့ရှိပြီးပို့မအောင်မြင်တော့အာမရအောင် okay များများစုတောင်းတင်းငယ်တဲ့တင့်ပါဇက်ကိုအလုံးလုံးခိုင်းပါ hallelujah amen ဒါကြောင့်မလို့ယုံကြည်ခြင်းအဲ့နှစ်ခုကိုကျွန်မသိစေခြင်းနဲ့ဒီနေ့မှာ amen တင်ကြံစည်းလာရင်ရည်ရွယ်ချက်ရှိရှိလာပါ hallelujah ငါတိုးတက်မယ်ငါကောင်းချီးရမယ်ဆာငတ်တဲ့မျောလင်းချက်နဲ့လာပါနံပါတ်1ယုံကြည်ခြင်းကဖျားပေါ်မှာထားပါယုံကြည်ခြင်းကိုတင်ပေါ်မှာတင်မထားမှာဒါဝိတ်လိုပဲသူ့ပေါ်မှာတူထားတာမဟုတ်ဖျားအထဲမှာတူထားတာဒါကြောင့်မို့ဂေါ်လီလုံးလောက်ပဲရှိတဲ့ချိုးရောကြောက်ခဲတလုံးနဲ့ဂေါ်လက်ကိုနိုင်ခဲ့တာဖြစ်တယ်မိဆွေတင်ဟာအောင်နိုင်တော်သူဖြစ်တယ်တင်ဟာ giant killer တွေဖြစ်တယ် hallelujah တင်ရဲ့စုကျေစုတတိလေးကိုမတိမမပြုတ်ပါနဲ့ဂယူဆိုင်ပါပြုစုပါပို့ကြီးထွားလာအောင်လုပ်ပါအခွင့်အရေးဖျားကင်ပေးလာမှာဖြစ်တယ်နံပါတ်နဲ့ယေရှုကခမီးတော်စီဆူတောင်းတယ်လို့ပဲကျမတို့ရဲ့တင်းငယ်တဲ့ဗဇက်ကိုအလုံးလုံးခိုင်းပါတင်ပါဇက်ကိုလုံးလုံးခနာကိုလုံးနေရမယ်ပါဇက်ကိုများများလောက်ခိုင်းပါယေရှုကခမီးတော်စီဆူတောင်းတဲ့အခါမှာယနေ့ခမီး
ီးတော့ချက်ချင်းအပြည့်ပေးတယ်မိတ်ဆွေဖရားတကလည်းတင့်ဝအပြည့်ပေးချက်ချင်းပေးခြင်းနဲ့ဖရားဖြစ်တယ်ဟာလေလုယာအမင်းအသင်ယုံမှာယုံပြီးဆုတောင်းမှာကိုရောကျွန်တော်ကောင်းချီးပေးပါကိုရောလာစင်ဝင်ရင်းငယ်5000ပေးပါတောင်းမရမချင်းတောင်းဟာလေလုယာကျမရဲ့စိတ်ကအဲ့တခုရှိတယ်မရမချင်းကျမတောင်းတာအရန်တောင်းလို့ဆရာမဆရာကျမပြောတော်ရွှေရန်ကတဲ့မုတ်ဆိုးမဆုတောင်းနဲ့တောင်းလို့အမြဲရတာနမေတော်မနော်ဒေါ်ရွှေရဲကနော်မုတ်ဆိုးမဆုတောင်းနဲ့အမြန်ဆုတောင်းလို့ဒူပါမဆိုရတာဟုတ်တယ်ကျမ်းစာထဲမှာယေရှုဥပမာပေးထားတယ်မုတ်ဆိုးမကမရမချင်းမတရားတဲ့တရားတူကြီးကိုတော့မှတရားစီရင်ပေးအောင်တောင်းတဲ့အမျိုးသမီးဒါကြောင့်အဆုံးတက်မှာတရားတူကြီးနားညီးလို့တယ်အဖြေရှင်းပေးလိုက်တယ်ဟာလေလုယာအာမင်အဲ့ကျွန်တော်တို့လည်းဖះစီတောင်းခိုင်းတောင်းရမယ်ကျွန်တော်ဗဇက်ကိုမြဲမြဲအလုပ်လုပ်ခိုင်းဖို့လိုတယ်အာမင်အာမင်အဲ့ကျွန်တော်မရမချင်းတောင်းပါအဲ့ဆိုဖះတကတင်ကိုပေးလာမှာဖြစ်တယ်အာမင်နောက်ဆုံးအနေနဲ့တည်ရမယ့်ရာကပါလို့ဆိုကျမတို့ယုံကြည်ခြင်းရဲ့ယန္တုအဲ့ဒါလေးကိုကျမပြောပြီးအဆုံးသတ်မယ်ယုံကြည်ခြင်းရဲ့ယန္တုကနံပါတ်1ကပါလို့ဆို unbelieving မယုံကြည်ခြင်းဖြစ်တယ်ငါတောင်းပြီးမှမဟုတ်ပါဘူးကျွန်တော်တောင်းတော့ရမှာမဟုတ်ဘူးဆင်မယန်တောင်းတော့ရမှာကျွန်တော်တောင်းရမှာမဟုတ်ပါဘူးဆင်ယန်တို့တောင်းတော့ရရမှာပါတချို့ကသူများကိုပဲယုံတာကိုကိုမယုံအပိချင်းနဲ့တင်ဖျားစီတောင်းတာဖျားငါ့ကိုပေးမယ်လို့ယုံမှာ hallelujah unbelieving ကတင်ပြတော့မှာဖျားတကယ်လုံးမလုံးစေတဲ့ရာဖြစ်တယ်နောက်တစ်ခုကပါလို့ဆို feelingကျမပီကက်တကောက်လဲကျမဂျန်စီမှာပြောပါတယ် feeling နဲ့ fake ကအမြဲတမ်းတော့တိုက်ပွဲဝင်နေတာချနေတာခေါ်သူထိုးကိုထိုးပဲနောက်ဆုံးနိုင်တာတော့ fake ပဲ hallelujah တင် feeling ထင်မှာပါမလား fake ထင်မှာပါလားတင်ရွေး which team are you fake အမလေးပြောလိုက်နေ fake fake ပီခံစားချက်နဲ့တက်မရှင်ပြနဲ့နော်ခံစားချက်နဲ့တက်ရှင်တယ်လို့ထိုးခံရမှာခဏခဏ fake ကထိုးမှာဟုတ်တယ်မလားအဖေပြစီလူငယ်တွေခံစားချက်ကိုတတ်ဖို့လိုတယ်အာမင်ဆုတောင်းရင်ကိုရော lock in my flesh လို့တောင်းပြောကြအောင် lock in my flesh lock in my feeling hallelujah ကျမတို့တခါကြကြအဲ့ဒါတောင်းဖို့မေးနေတာ iPhone ပေးပါ iPhone ပေး iPhone iPhone ဖျားကြပြောတယ်နင့်ဇာတိကိုတတ်မှဖြစ်မယ်နင့်ဇာတိကိုတတ်မှဖြစ်မယ်နင့်ဇာတိကိုတတ်မှဖြစ်မယ်ဟုတ်လားဇာတိတတ်ဖို့ဆုတောင်းခံစားချက်ကိုအရင်ဦးစားမပေးနဲ့အောင်မြင်ချင်းခံစားချက်ကိုတတ်ဖို့လိုတယ်ခံစားချက်နောက်လူကတိုက်တဲ့လူအမြင်ပျက်စီးတယ်ကြိုက်ကြမကြိုက်ကြချင်းမပြောမယ်နော်ခံစားချက်နောက်လိုက်တဲ့လူကအမြင်ပျက်စီးတယ်ခံစားချက်နောက်ကိုမလိုက်နဲ့ဖျားနောက်ကိုလိုက်ခံစားချက်နောက်မလိုက်နဲ့ယုံကြည်ခြင်းနဲ့သက်ရှင်ဟာလေလုယာအမေပျက်ပျက်တတသက်ရှင်အာမင်အဲ့တဲ့ယုံကြည်ခြင်းရဲ့ယန္တုနံပါတ်1က feeling ဖြစ်တယ်အာမင် feeling နဲ့ fake 2f အမြင်နဲ့ fight နေတာတင်ပါတဲ့တင်ဟာ fake ထင်မှာပါဖို့ဘုရားလိုရှိတယ် hallelujah နံပါတ်3နံပါတ်3ကပါ people လူတွေငါ့ကိုဘယ်လိုပြောမလဲဆိုတဲ့ပုံမှာပဲ depends လုပ်တဲ့လူတွေဘတော်မှမအောင်မြင်ကဘာမှမအောင်မြင်တဲ့လူကြီးလိုက် maxusa တို့ elon musk တို့ကဘာမှမအောင်မြင်တဲ့လူတွေဒါနော်တခုခေတ်ကာလမှာအောင်မြင်တဲ့လူတွေနိုင်ငံလူကဘာပုံမှာတကယ်ကလေးအစားတည်တဲ့အောင်မြင်တဲ့လူတွေကြီးကသူတို့လုံးမဲ့အရာကိုလူတွေဘာပြောပဲကယူမဆိုင်ရအောင်လုပ်တာဟန်ကျမအပေးချင်တယ်တင်ရတဲ့အထင်မှာလောလူတွေပြောတိုင်းတင်လိုက်အသက်ရှင်နေရလားဖခင်ပြောတိုင်းတင်အသက်ရှင်နေရလားဟာလေလုယာကျမအပေးချင်တယ်ရွေးချယ်ပါလူတွေငါ့ကိုဘာပြောဆိုဖခင်ငါ့ကိုဘာပြောတာလဲဟာလေလုယာ focus ထားဖို့လိုတယ်ဖခင်ပြောတာငါနားထောင်မိငါလုံးမယ်လူတွေငါ့ကိုဘာပြောလဲငါအဲ့ပုံမှာငါတမရှင်ဟာလေလုယာအာမင်ယနေ့ဖခင်ပြောတဲ့ပုံမှာကျမအသက်ရှင်ဖို့လိုတယ်အာမင်နောက်တစ်ခုကပါလေဆိုရင်lack of awareness lack of awareness ငါဘယ်လိုနေရာမှာနေမဆိုယူပါရောမရှိဘူးတမာတတိမရှိတော့ဘယ်တော့မှအောင်မြင်ယုံကြည်ခြင်းနဲ့အဲ့ဒါ opposite ဖြစ်တယ်ယုံကြည်ခြင်းရှိရလို့လာမယ့်9နှစ်မှာငါဘယ်နေရာရောက်လာမယ့်10နှစ်မှာငါဘယ်နေရာရောက်မယ်အဲ့အတွက်တော့ alignment နဲ့သူသွားနေတာ hallelujah အာမင်အဲ့မို့ယနေ့တမာတတိမရှိလို့မပြောစက်စာအမြင်နဲ့ပြောတယ်တမာတတိရှိဖို့လိုတယ်hallelujah အမြဲတမာတိထားဖို့လိုအပ်တယ်ကျွန်တော်ဗမာစကားအရင်ပြောတယ်နော်တွားတိစားတိနေတိအကုန်တိပဲကျမတို့ကခါမှတိမထားဘူးအေးချင်းကိုက်လဲကိုက်မိုးရွာလဲရေဆိုရင်ဆိုအဲ့လိုလုံးမတော့ဖျားပြီပေါ့စားချင်းကောင်းကောင်းမစား fast food တွေပဲရန်စား fast food တွေရန်စားရင်မကောင်းဘူးခန္ဓာကိုယ်တော့မကောင်းကျမကိုယ်တိုင်နဲ့ကောင်းတဲ့ဆက်စားပဲယူစားတယ်အဲ့လိုပြောလို့ကျမရှင်းနေအများကြီးချက်နေရမို့ရိုတာမေးချင်ငါတို့ညဘာမှမချက်အောင်ရှိရနေမဲ့စားတယ်ဒါမဲ့ကောင်းတာစားတယ်ကျော့စမနက်ဆို bread စားတယ်နေ့လည်းဆိုကျမဘာကြောင်းမှာကျမသမင်းကောင်းကောင်းစားတယ်အညနေဆိုလည်းကျမကိုယ်တိုင်သမင်းကိုယ်တိုင်တေချာချက်တယ်အဲ့လိုမျိုးစားတာပြောချင်တဲ့ဘောကကိုကိုကိုရေရှိအတွက်ကိုကယူဆိုင်ဖို့လိုတယ်တမာတတိရှိဖို့လိုတယ် hallelujah အမေကျမတို့ကတမာတတိလည်းမရှိဘူးဖြစ်လို့နေတယ်ဖြစ်လို့စားတယ်နော်ဖြစ်လို့အသက်ရှင်နေတဲ့အတွက်ကြောင့်မလို့ကျမတို့တတ်တာမှာ
မအောင်မြင်တာဖြစ်တယ်။ယုံကြည်ခြင်းရှိရလို့ဘယ်တော့မှဖြစ်တယ်လို့မနေဘူး။ယုံကြည်ခြင်းရှိရလို့တမန်တော်ဒီနဲ့တို့ရဲ့ဘဝအနာဂတ်အတွက်တက်ရှင်နေကြတာဖြစ်တယ်။ဟာလေလုယာ။အာမင်။ဒါကျွန်တော်တရားကိုတည်ထားဖို့လို့အဆုတောင်းတဲ့ခါမှလဲကျွန်တော်ခဏပြောဖို့ကြံခဲ့တယ်။ယုံကြည်ချင်းထားတယ်ကျမနှုတ်ကနေအလုပ်လုပ်ခိုင်းနေဆိုရင်လည်းကျမနှုတ်ကနေပြောတဲ့ຢာတွေကတတိထားဖို့လိုအပ်တယ်ကျမပြောရင်တော့ပါစတာခရစ်ကပြောတယ်ကျမပြောတဲ့စကားတွေ element ဖြစ်လာတယ်အဆိုင်ခဲဖြစ်လာတယ်အသက်ရှိဖြစ်လာတယ်သတိစံမျိုးဖြစ်လာတယ်ဒါမြင်အောင်ပြောတာကျမပြောတဲ့ຢာတွေဂရုစိုက်ဖို့လိုတယ်စုတောင်းတဲ့ခါမှလည်းကျမတို့ကဟိုခဏမှကျမပြောတယ်နှုတ်ကနေလုတ်ခိုင်းတဲ့အရာမှလည်းကျမတို့ကတချို့ကစုတောင်းရရင်ရတယ်ဆိုတော့မဟုတ်တာစုတောင်းလို့တော့မရဘူးသူများအိမ်ထောင်တဲ့အဲ့ကမငါရရမယေရှုနာမတိမ့်ပိုက်တယ်တော်မလုံးနဲ့တချို့ဆူတော့တော့မားနေအလွဲတောင်းတော့ဖះမပေးဘူးတဲ့အားလည်းတီးဖို့လိုတယ်ကျမခဏတော့ပြောဖို့ကြံခဲ့လို့ပြန်ပြောပြတာတဘောပေါက်လားမသိဘူးနော်တချို့ကလေယေရှုမားနဲ့သူအိတ်ကတည်းကပတ်စံကအကုန်သိမ့်နေအဲအဲ့ဒါတော့တည်မလားအဲ့ဒါတော့မမှန်ဘူးလေနော်ပြောချင်တာလေတချို့အဲ့လိုမျိုးကြီးနော်အဲ့ဒါဆိုတော့ကျမအကြောင်းပြောရလေတချို့ကတင့်ကိုဒီမှာချောချောလာလာလေးတွေဆိုပြောပြလိုက်အောင်မမင်းကလေးတွေယောက်ျားလေးဒါအမဲတချို့ကတင့်ကိုယေရှုမတိမ့်ပိုက်ဆိုယေရှုမတွင်းတော်နဲ့ပြန်ကောက်ွယ်ဟာလေလုယာမဟုတ်မဟာနဲ့လုံးဝမရဖို့လိုအပ်တယ်အာမင်အတွင်းတော်နဲ့ပြန်ကောက်ွယ်ကောင်းပြောတာဒီမှာရှိတဲ့လူငယ်တွေအာမင်တချို့ဟာယေရှုမတိမ့်ပိုက်တယ်တင်းနဲ့ပြန်ကောက်ယေရှုမခေါင်းနဲ့ချိပေါ်တယ်အတွင်းတော်နဲ့ကောက်ွယ်ထက်ထက်ကောက်ွယ်ဟာလေလုယာကောက်ွယ်ထားဖို့လိုတယ်တင့်မကောက်ွယ်ထားရင်တမန်တော်တိမရှိရင်စာရင့လာခိုးနိုင်တယ်အကြောင်းမနဲ့လဲညရအမြဲကောက်ွယ်လိုက်ဟာလေလုယာယေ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 ာနဲ့မရတော့အကောင်းဆုံးနဲ့ရမယ်ဟာလေလုယာမယ်အဲနှုတ်ကနေပြောတဲ့ခါမှလဲဆုတောင်းတဲ့ခါမှလဲကျမပြောအလွဲတောင်းလို့မရတာအတောင်းတဲ့ဟာလဲမှန်ကဖို့တော့လိုအပ်တယ်ငွေကြီးတင်တောင်းတာဘာရည်ရွယ်ချက်လဲမှန်ရမယ်ငါငွေကြီးကျွေဝတာငါဖျားနိုင်ရောပါဝင်ရမယ်ငါ့ဖျားတကယ်ကောင်းကောင်းနေစေချင်တယ်ကောင်းကောင်းစားစေချင်တယ်ဟုတ်လားပိုင်ဆိုင်စေချင်တယ်ဆိုရဲမှန်ကန်တဲ့နှလုံးသားနဲ့တော့တောင်းဖို့လိုတယ်ခဏလိုမျိုးကျမပြောဥပမာနော်မားတဲ့ဟာလေးသတောင်းတော့တင်ရမှာမဟုတ်စိတ်ချရှာပေါ်မြက်ပဲပောက်သွားလိမ့်မယ်ရမှာမဟုတ်ဟုတ်တယ်မလားနှုတ်ကပတ်တော်နဲ့မညီတဲ့အရာဖျားပေးမှာမဟုတ်နှုတ်ကပတ်တော်ညီတာတော့ဖျားကုန်ပေးမယ်ဉာဏ်ပညာအတွက်တင်တောင်းလို့ရတယ်ငွေရေးချေးတင်တောင်းလို့ရတယ်ဟာလေလုယာကောင်းချီးခံစားဖို့တင်တောင်းလို့ရတယ်ဟာလေလုယာအမေဒါကျွန်မဒီအရာလေးကိုကျွန်မပြောချင်တာဖြစ်တယ်အမေမမိပြီလားအမေအကြမ်းနောက်ဆုံးအနေနဲ့ fake ကို exercise လုပ်ပါဟာလေလုယာအမေယုံကြည်ခြင်းကို exercise လုပ်ပါတချို့ကကြားတော့ကြားသွားတယ်ဒါပေမဲ့အခုကျွန်မနှုတ်ကပတ်တော်ဟောတဲ့အခါမှလေတင့်တဲမှာအတိညာမှာပဲသင်ဟာဒါမမို့တော်ပြီးမှ stick ဖြစ်တာမှတ်မိတာဒါပေမဲ့လည်းတက်လက်တွေ exercise မလုပ်ဒီဟာအသက်မဖြစ်လာအောင်စိတ်ချတကယ်မျိုးစေးတော့ရပြီးတင်သိမ့်သွားတာပဲဖြစ်တယ်ဒါပေမဲ့အပင်မပေါက်လာတယ်အပင်ပေါက်လာဖို့ကတင်ကိုယ်နဲ့ exercise လုပ်ရတာအားပေးခြင်းနဲ့ယုံကြည်ခြင်းနဲ့အသက်ရှင်ရအောင် hallelujah ဒီလအထဲမှာတင်မြုံလင့်စေခြင်းနဲ့ hallelujah ငွေရေးကြီးတွေမြုံလင့်စေခြင်းနဲ့မျက်နှာဓာတ်တွေမြုံလင့်စေခြင်းနဲ့ဖခင်ကောင်းကြီးတွေမြုံလင့်စေခြင်းနဲ့ hallelujah ယနေ့ဖခင်တခင်ရဲ့မျက်နှာဓာတ်တွေမြုံလင့်စေခြင်းနဲ့ hallelujah ဖခင်ဆင်တွေမြုံလင့်ကြည့်ပါအရင်နဲ့မတူတဲ့ကောင်းကြီးတင်တကီခံစားရမယ်ဟာလေလုယာအမေအဲကြောင့်အလုံးမတက်ရအောင်ဆက်ကရအောင်ကိုရောကျွန်တော်ကျမကိုနော်ဒီနေ့မှာယုံကြည်ခြင်းနှစ်ခုအတိုင်းပဲကျွန်တော်ကျမအသက်တာထဲမှာလက်တွေလုံနိုင်ဖို့ကျွန်တော်ဆက်ကရအောင်ဟာလေလုယာ Thank you Jesus ကျွန်တော်ခဏလောက်ဆုတောင်းရအောင်ကိုရောကျွန်တော်ကျမကိုဖျားခင်ဒီနေ့စကားပြောတော်မူပါကျွန်တော်ခဏလောက်ဆုတောင်းရအောင်ဟာလေလုယာရှန်ဒါဘာရာဘာဆိုကိုလာမဆန်ဒီလူငယ်တွေဆက်ကရအောင်ကိုရောကျွန်တော်ကိုသုံးပါကိုရောကောင်းချီးပေးပါကျွန်တော်ရဲ့ skill တွေပို့ပြီးတက်လာစေပါကျွန်တော်နှုတ်ရှာပစက်ကိုပို့ပြီးအလုပ်လုပ်ဖို့ရတယ်နောက်တစ်ဆင့်ကိုတုံးမင်းပေးကိုဆုတောင်းရအောင်ဟာလေလုယာရာဘာရှိုလာမဆေယာတာဘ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 ာဆေဟေလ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 ေဟီယာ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 ဆန္ဒရာဘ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 ာရောဘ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 ာဒီနေ့ဆုတောင်းရအောင်ဆုတောင်းရအောင်ဒီကာလမှာတင်ပြုံးကြီးထားမယ်နေပဲလေငွေရေးကြီးအတွက်လားကျဲမရေးအတွက်လားမိသားစုရဲ့အတွက်လားဘယ်ကနာမှာတင်ပြုံးကြီးထားဖို့လို့လဲဆုတောင်းစီချင်တယ်ရှာလာပါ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 အားလုံးမအားရပါကျွန်မဆုတောင်းရအောင်ငားမလဲကျွန်မတို့ဆုတောင်းရအောင်ရောပပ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 ပရှန်ဒါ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 အေးဖိုင်ယာဖိုင်ယာဖိုင်ယာရှာလာပါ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 ပ
pa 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 sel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 e ya ta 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 ro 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 ya ta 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 ra pa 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 sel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 e sutama sutama ra ma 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 tempe se coloca ma ya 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 ro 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 sokola ma selelele shiria ba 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 ro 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 coro tu su ta ne jansi lu ngere Yoji Chishiva, Yata Tata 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 tema yochi chi pyar ke pair ha re tie nok pyar ke lanna phit pair ha re taw ma ya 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 sandra ba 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 ro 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 shande ya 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 le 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 ro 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 shanda ba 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 oh shala ba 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 ya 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 se oh shala ba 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 ya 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 rebo shele le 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 na ta pa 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 ya ta pa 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 se ya ta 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 rebo pa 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 shanda pa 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 oh ko tu mi su down ne jesi lu ngere yesu ma kaung chi be le atwe ko le go pyaung le be ba atwe ko le go pyaung le be ba phaya po ma yong chi chin tha ro tu phet se ba phaya po yong chi chin tha ro tu phet se ba ra pa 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 se su down ro tu phet se ba jesi lu ngere taung yin phaya pe me so le yong chi chin go pe ba ya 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 ra ba so ko la ma sandra ba ka ra ba re ha ba so ra ba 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 fire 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 ya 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 Hallelujah shanda ba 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 ire pyar kya pyo re pyar kya pyo re yong chi chin tha bo lo re di kala ma tin yong chi chin tha bo phya lo shi de di chein ma tin a yong chi chin ma tha la me ne ye de ma ti pwin tin mi ya ma mo ho la me ne ye de ma ti pwin tin mi ya bo ku yong chi chin tha bo lo re aku chein ma tin a tat ta chein ma tin tha mae yong chi chin ko tin tha sei chin de phya kya pyo re moun yin se la mya lo yong chi chin ko shi de so yin down so ma jo de ya khak khe de ya daw ma tho nya ma shwe lo pin le nai ja lo tho tu so de dai phit lai me mait swe pyo dai phit la me tin nok ka pyo de le phaya kya tin ko kaung chi bi me tin nok ka sa nga taung da de me phaya kya phit khwin bi lai me hallelujah hallelujah shanda ba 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 na ta ba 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 se de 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 shanda da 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 na ta ba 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 ko tu mi su daw ne o jan si lu nge ro ko ro chit de phaya kya mye de ko ro di ma shi ye lu nge ro phaya shi kaung chi bi ba di lu nge ro phaya kya kaung chi bi ba naw ta ne ne de yong chi chin ko ko ro yauk si daw mu ba da wai kya ro phaya a the ma yong chi chin shi ro de phit si ba ဖယားအထဲမှာယုံကြည်ခြင်းကိုစက်တင်ထားဖို့တမိဆုတောင်းကောင်းကြည့်ပေးတယ်။ယေရှုကမဖြစ်နိုင်တဲ့အရာကိုတောင်းဆိုရတော့သူတွေဖြစ်စေတော်မူပါ။မဖြစ်နိုင်တဲ့အရာကိုတောင်းဆိုတော့ generation Z တွေဖြစ်စေတော်မူပါ။ hallelujah ဖယားကိုဂုံပြူတဲ့နေနဲ့ကြီးမားတဲ့ဆုကိုတောင်းတော့သူတွေဖြစ်စေတော်မူပါ။ shakala ma sunday ဩကတမိဆုတောင်းနေဂျန်စီလူငယ်တရာထဲမှာ and believing spirit မယုံကြည်ခြင်းစိတ်ဝိညာဉ်လို့ယေရှုကဒလိလို့ပါတယ်။ယေရှုမဝိညာဉ်မင်းရဲ့ရှုပ်ပြဖြစ်စီပါတယ်။မယုံကြည်ခြင်းအားလုံးယေရှုမဖြစ်စီဖြစ်ပါတယ်။ကိုယ်တမိဆုတောင်းနေဂျန်စီလူငယ်အထဲမှာ feeling နေခံစားချက်ကိုဦးစားပေးတဲ့အရာတွေအားလုံးယေရှုမရဲ့တပ်ဖြစ်ပါတယ်။ယေရှုမဝိညာဉ်မင်းရဲ့ရှုပ်ဖြစ်ပါတယ်။ခံစားချက်တွေအားလုံးကိုတပ်ဖြစ်ပေးပါ။ယုံကြည်ခြင်းတိုင်းသက်ရှင်တော်သူတွေဖြစ်စီတော်မှာ။ခံစားချက်နောက်ကိုမလိုက်တော်သူတွေဖြစ်စီတော်မူပါ။ကိုယ်တမိဆုတောင်းကောင်းကြည့်ပေးတယ်။တို့တရာထဲမှာခံစားချက်တွေအပင်ပေါက်လာအောင်မြင့်နှုတ်ဖြစ်ပါတယ်ယေရှုမမီးရှို့ဖြတ်စီးပါတယ်ခံစားချက်ကိုတတ်ပေးပါ
ဝိညာဉ်တော်ဖျားခံစားချက်နဲ့ဒီ generation ကမဆိုင်ရောက်ချင်ကြတယ်။ယုံကြည်ခြင်းနဲ့အသက်ရှင်လို့သူတို့ဖြစ်စေတော်မူပါ။ကိုရောလူတွေပါပြောဆိုရဲ people သူတို့တရာထဲမှာမကောင်းတဲ့လူတွေမိတ်ဆွေပေါင်းတဲ့မကောင်းတဲ့အားလုံးကိုရောယေရှုအဖယ်ရှာပေးပါ။သူတို့ကိုလမ်းလွဲစေတဲ့မိတ်ဆွေတငယ်ချင်းသူတို့ကိုမထင်မင်ပြုစေစကားတွေပြောဆိုတဲ့ငယ်ချင်းတွေယေရှုမှာကိုဖယ်ရှာပေးပါ။ generation စီတို့ယေရှုမှာကောင်းကြည့်ပေးသူတို့ကိုမြင့်တင်ပေးပေးလူသူတို့ကောင်းကြည့်ပေးမဲ့သူသူတို့ကိုဆွဲခေါ်ပေးမဲ့သူသူတို့ကောင်းကြည့်ပေးစကားလူအဲ့လိုလူနဲ့ပေါင်းတွေ့ဖို့အဲ့လိုလူနဲ့ပဲတွေ့ဖို့တပည့်ဆုတောင်းကောင်းကြည့်ပေးတယ်။ကိုမင်းဆုတောင်းတယ်။ဂျန်စီလူငယ်တက်မှာ lack of awareness spirit ကိုယေရှုမှာတလိလို့ပါတယ်။တမာသတိမရှိခြင်း careless pitching ကယူမဆိုင်ခြင်းပေါ့ပြတ်ခြင်းယူပါအောင်မရှိခြင်းအားလုံးယေရှုမှာတလိလို့ပါတယ်။ယူပါအောင်ရှော့သူဖြစ်စေတော်မူပါ။ယုံကြည်ခြင်းနဲ့တက်ရှင်တော်သူဖြစ်စေပါ။ကိုမင်းဆုတောင်းကောင်းကြည့်ပေးတယ်။ဂျန်စီလူငယ်တွေဟာဖျားကတည်းကကြီးမားတဲ့ယုံကြည်ခြင်းထားတော်သူဖြစ်စီပါကြီးမားယုံကြည်ခြင်းကိုတောင်းဆိုတော်သူဖြစ်စီပါဖျားကိုဖျားနဲ့တူရဲစုတောင်းရတော်သူဖြစ်စီတော်မူပါကောတမီဆုတောင်းနဲ့သူတို့နှုတ်ရှာပစောက်ကောင်းကြည့်ပေးပါကောတမီဆုတောင်းကောင်းကြည့်ပေးတယ်ဖျားကရင် generation z တွေကိုယေရှုမှာကိုတော်ကောင်းကြည့်ပေးတယ်ယေရှုဖျားနာမှာယုံကြည်ခြင်းရှိတော်လူငယ်တွေဖြစ်စီတော်မူပါယေရှုဖျားနာမှာပြီးကောင်းကြည့်ပေးတယ်ဆုတောင်းပါတယ်ပါအာမင်အယောက်ချက်ဖျားရှင်ကောင်းကြည့်ပေးပါစေ